这能浪费点，你干嘛都。Hello မင်္ဂလာပါကြားလားမသိ Hello ကြားလား ဟုတ်ဆရာ Okay နော်အဲ့တော့စလိုက်ပြီနော်ဆရာနော်ဒီဆရာမှာ PDF file ခဏလေးပြင်နေလို့နော်ငါနေအဲ့ဆရာခဏလေး PDF file ပြင်နေပြင်စောင့်နေနေဆရာပြင်ဝင်ရင်းနဲ့ပြင်နေတော့နည်းနည်းလေးပါဖြစ်အားလေးပြင်နေတော့ isometric drawing ဆွဲနေ redundant okay ရပြီမရှင်းလိုက်နော်အဲ့တော့ဟိုနေ့ကဆရာတို့ဘယ်ရောက်သွားပြီလဲဆက်ဆောင်ဆော်ရလေးတွေကအဲ့အသေးသေးလေးတွေကဘယ်ရောက်သွားပြီဆိုတော့ workbook practice book တွေကဘယ်ရောက်သွား23 23နော်24ကျန် ဆရာ23ရဲ့ B လေးတက်ပြပါ 73ရဲ့ B ပြန်လို့ရမယ်နော်ဒီ file အားလုံးရောက်တယ်နော်ဒီ file အားလုံးမရောက်ရဆိုရှင်ပြောပါဆရာပြန်ပို့ပေးလိုက်မယ် spoon နဲ့ဟိုဒီ file အားလုံးရောက်လားဘယ်သူဟိုအစ်လာတယ်ဘယ်သူလဲဒီမြန်နိုးခင်ကအရင်ကနော်နောက်တစ်ယောက်ကရွှေရမုံမင်းအဲ့ဒါသမီး Hello ဆရာတဖေးသွားနေရကောင်းအောင်ဟိုလိုင်းမအော်ရပြီ ဒါဆက်ပြောမယ်ဟိုပါလေ Telegram group အားလုံးရှိတာ Telegram group အားလုံးလည်းမှာ Telegram group Viber မှာဆရာထပ်ပို့ထားသေးတယ်ကြောက်လား Viber မှာလေ group တွေရောစာအုပ်တွေ ဆရာရဲ့ Viber group ထဲမှာအောက်ဆုံးမှာနှစ်ခုရှိတယ် link နှစ်ခု Telegram group ဟုတ်တယ်အဲ့ဒါနော်ဟုတ်တယ်ကြာအဲ့ဒါမြင်ရလိမ့်မယ်နော်ယူနီယံမုံမင်းရောဟိုရောမြင်မြန်နိုးခင်ရောမြင်ရလိမ့်မယ်အဲ့ဒါဆရာပို့ထားတဲ့ file တွေရှိတယ်အဲ့ဒါလေးထောင်းလိုက်ပါရှင်နော်ဟုတ်ရောက်ပါမရရင်ဆရာပြောနော်ဒီ file တွေမရှိရင်ပြောနော်ခုနကဘယ်သူမေးရမသိဆရာတစ်ချက်လားနာမည်ဘယ်သူမေးရခုန ဆရာ ဟုတ်ဘယ်သူမေးရ ဆရာအကုန်မရဘူးဆရာအကုန်လုံးမရအပုတ်က ဒီပြီလား ဟုတ်အေးပါတွက်ပြပါလားတခါရဲတွက်လက်စမ်း အဲ့တော့ဆရာအဲ့တော့ဆရာတွက်ပြလိုက်လားပြလိုက်မပြလိုက်ဘူး ပြလိုက်တယ် အဲ့တော့ပြလိုက်တာ မသိဘူးဆရာမှတ်ပြီးရော မှတ်ပြီးရောခုနကလေးကောင်း
那没得表演ဟုတ်ဆရာ မတီး တက်ပလိုက်ပြီ တွက်တာတွက်ပြီးသွားတယ်စောက်ထဲမှာဘလို့တွက်ပြီးသွားတယ်မတီး 23အော်အေး23ဆရာဒီတိုင်းပဲပြလိုက်တယ်နော်ဆရာပြတ်တယ်ဒါအပေါ်ကရလား ABCD ရောနံပါတ် E မှတ်မိတယ်နံပါတ် E ကိုဆရာတို့ဟိုကလုပ်ကြလေတန်းပါဝါအပေါ်နဲ့အောက်နဲ့ခွဲကြလေမှတ်မိလားဆရာဟိုကမေးလိုက်တယ်အောင်ကောင်းမြတ်တော့မေးလိုက်သေးတယ် တည်းအဲ့ဒီပြီးပါ နော်အဲ့ဒီပြီ okay ပြီအဲ့ဒါဆိုမှတ်မိဒါဆိုဆရာမှတ်မိတယ်အဲ့တော့ 23A ကိုကြားတော့ဒီမှာကြည့်စရာ logarithm form ပြောင်းမယ်လေဒီကောင်ကို log form ပြောင်းတော့ number ပါတယ် number log နဲ့ကတ်နေကောင် number ပါတယ် ဟိုကောင် number ကnumber 2x 2x minus 5ဒါ number ပေါ့ဟိုဘက်ကဆိုတော့ပါလဲဆိုတော့ power 2 base က3ဒါပဲလေဒါကိုဆရာ section ခိုင်းတာလေဒါလေးကို section လို့ပြောတာလေ ဟုတ်ဟုတ် အဲ့ရမယ်ဘာလို့ဒါ section ဟိုဘက်ကဆရာပါလဲ9ပေါ့ ကြာစတမ်းမြတ်ရှိတယ်ဘေးနာ where h greater than 5.2ဆိုတာဘာပြောလဲ ဟာဒါအဲ့ဒါ log ထဲမှာဆိုအနှုတ်ရှိလို့မရဘူးပေါ့လား ဩ log ထဲမှာအနှုတ်ရှိလို့မရဘူးပေါ့အဲ့ဆရာပြင်ရှင်းပြပေးမယ်နော်အခုကနည်းနည်းလေးဟိုဖြစ်လို့ဒီ log အကြောင်းအရင်ဆုံးနားလည်အောင်ရင်သွားမှာပြီးမှဆရာတို့ဘယ်လိုကောမလဲဘာထည့်လို့မရဘူးလေ log ရဲ့ဟိုကန့်သက်ချက်တွေပေါ့နော် limitation တွေဆရာတို့ပြီးမှပဲသွားမယ်နော် limitation တွေပြောသွားမယ်ဘာလို့ဒီ log အခန်းကိုဆရာတို့ကျင့်ရက်ပြီဆိုတော့မှဒီ log ကနားလိုက်ပြီဆိုရင်ဆရာဒီ log ကဘာထည့်လို့မရဘူးလေပေါ့နော်ဆရာတို့ဟိုလိုပေါ့ square root ထဲမှာ -2 ဆိုတာထည့်လို့မရတာ not belongs to r လေ ဩ ဆရာတို့ O level မှာဆိုရင် not belongs to r ပေါ့နော် A level ဆိုရင်တော့ဆရာတို့က belongs to i ဆိုပြီးတော့ imaginary part မှာသွားဆွေးနွေးရမှာပေါ့နော်ဒါဆရာတို့က O level ကျတော့ real နဲ့မှာ only ဆိုတော့ဒါတွေကမတင်ရအောင်နော်လိုလည်းမလိုအဲဒီကောင်တွေကဆရာတို့ imaginary part မှာသွားရှင်းပြရမှာပေါ့ဒါပဲရလဲ i နဲ့ i နဲ့သွားရှင်းပြရမှာ i နဲ့နော်အဲ့တော့အခုအခန်းကဆရာ root ရင်တဲ့သဘောပေါ့နော်သဘောက root တင်ပြီးတော့မှ root အကြောင်းနားလည်ပြီးဆိုတော့ဆရာအထက်ကအနှုတ်ရှိလို့မရဘူးလို့အပေါင်းဖြစ်တယ်တပါအဲ့လိုသွားမှာနော်အဲ့ဆရာ log အကြောင်းလေးအရင်တင်ပြီးတော့မှပဲဒီကောင်တွေကိုချက်ဒီအပိုင်းတွေချက်ပြောပေးမယ်ဘာလို့ထည့်လို့မရလဲပေါ့ဘာလို့ထည့်လို့မရလဲပြောပေးမယ်နော် နံပါတ်တရား အပိုင်းလည်းသိရမှာ လိုက်မခတ်ပါနော် အခက်ပါဒါဘောပို့လိုက်လေ site ကိုဘောပို့လိုက်ဒါဆို section မှာဒါ extend မို့လိုက်ရတယ်ပြောကြည့်ပါ အဲ့ဒါ7 7ရမယ်နော်ဒါဆိုဘောသွားလိုက်တော့9ပေါင်းလိုက်ပါ9ပေါင်းတော့14နဲ့စားတော့7နံပါတ် A ရတယ်နော်23 A ရလားအားလုံးနော် B ကိုကြည့်အောင် B ကကြတော့ဆရာတို့ log ကိုနှစ်ခါသုံးတဲ့သဘောပဲကြည့် logarithm of x base 7 base 77 is equal to 0ပေါ့ဒါကိုဆိုတော့လိုမြောင်ကြည့်လိုက်ပါနော်ခဏလေးလိုမြောင်ကြည့်ပါဆိုတော့ logarithm of 77 a equal to 0ဆိုရင်ဘာဖြစ်လဲပြောအဲ့တော့ဘာဖြစ်မလဲ a equal to ဒါဆိုရင် 77 a equal to 77 power 0ပေါ့ 0 သဘောလားဒါကိုမြင်နေဆိုဆို a နေရာအဲ့တစ်ခုလုံးဝင်တဲ့သဘောဒါကို a လို့သဘောထားလိုက်နော်အဲ့ကောင် a တော့ log ထဲမှာ log ထည့်ထားတာအောင် log နှစ်ခါခေါ်လာတာနော် log နှစ်ခါခေါ်လာတဲ့သဘောပေါ့ power နှစ်ခါဆင့်လိုမျိုးနော် log နှစ်ခါခေါ်တာဒါဆိုဒီ log ကိုဒါကိုပြန်ကူးချလိုက်မယ်နော်ဒါ a သဘောပဲနော်ဒါ a လို့သဘောထားလိုက် အဲ့ဒါ log 7x log x base 7 equal to 1ပေါ့ 77 8ပေါ့ power 0ပေါ့1ပေါ့ 1ပေါ့ ဒီဘက်ချမ်းကဝိုင်းလိုက်ရတယ်ဝိုင်းလိုက်တွင်ထပ်ထည့်ပေါ့ဒါကိုဆွဲချလိုက် x equal to 7 power 1 1 power 1အဲ့ပဲမလား ပါပဲလေ ဩ p plus အဲ့လေ7အခုဆို7 နော်23နံပါတ် B ရလားအားလုံးအဲ့လိုရှင်းပြောပါတစ်ခါအတွက်နော်ခါအတွက်လောက်ဆန်းဆောင်မယ် ဆရာဘာလို့ equal to 1ဖြစ်သွားလဲ 3 power 0လေ power 0ဆိုဆရာတော့1လေနော်ဒါကြည့်နေတော့ခွင့်ခတ်ပြီးပို့ကောင်းလိုက်မယ်အဲ့တော့7အမြောက်7 power 0ဖြစ်မှာဆိုနော်ခွင့်ခတ်ပြီးတယ်ဘယ်ဟာရှာမေးပါဆရာ law တွေကဘယ်တင်ပွားနေလဲ40ပဲတင်ရတယ်နော်ဟုတ်လား ဟုတ်ဆရာ okay ဒီ5 6 7တင်မယ် law နော်ဒါအလုံးပြည့်နော်အလုံးပြည့်ဆိုဒီ file နဲ့ခဏပိတ်လိုက်ဒီ file လေးဒီခဏ post လိုက်ပြီးတော့ server နဲ့ဒါနဲ့ရှင်းမယ်အခုမြတ်တဲ့ဟာအဲ့တော့ဆရာ law
ဟိုပြန်ခေါ်ပေးမယ်နော်ဟို law လေးကိုပြန်ပြောပေးမယ်တစ်ချက် law လေး law ပေါ့နော်အဲ့တော့ဒီမှာဆိုရင် law 1ကဘာလဲဆိုတော့ number ရဲ့ law 1ကဘာလဲဆိုတော့ base ကတူရင် number ရမယ်နော် base နှစ်ခုတူရင် number ရတယ် base နှစ်ခုတူရင် power ရတယ်နော်အဲ့တော့ဒီနှစ်ခုတူတာနဲ့အပေါ်ကကောက်ဆွဲချလိုက်ပါဘေးမှာ share ကောင်လဲဆွဲချ power ဆွဲချလိုက်အဲ့တော့ law 1 2ကရှင်းတယ်အဲ့တော့1 2ကိုဆိုတော့မှတ်စရာတော့မလိုဘူးနော်1 2ရောလဲရတယ်ကိစ္စမရှိဘူးဥပမာက1မလို့2မလို့တော့ law ကဆိုမှတ်စရာမလိုလေဒါ law 1 သုံးတယ် using law 1 using law 2လို့မရှိရတဲ့အတွက်ဒါဆိုနှစ်ခုကိုအဆင်ပြေလို့ဆရာတို့လှည့်ပတ်သုံးရနော်ပြီးတော့ဒီနှစ်ခုတူတယ်ဆို power 1လေ power 1တော့သူက1ကောက်ရတဲ့သဘောပဲနော်ဒီမှာဆိုတော့ b power 0ပေါ့သဘောတရားစီးသွားပါလေ0ကောက်ရတဲ့သဘောပဲနော်အဲ့တော့အလွယ်မှတ်ပဲဆိုရင်နှစ်ခုတူရင်1ပေါ့ law 1ကဘာလဲဆိုတော့0ဒီ base က any number နော်ဘာဖြစ်လို့ရတယ်နော်ဒါ law 1 2 3 4အခုတင်မှာဆိုတော့ law 5နဲ့ law 6 law 7တင်မှာပေါ့နော် law 5 law 6 law 7 okay ကြည့်အောင်ဆရာဒီဟာကိုနေရာလဲလိုက်မယ်နှစ်ခုနေရာပြီးမှအဲ့ဒါကိစ္စမရှိပါဘူးနော် okay အဲ့တော့ဆရာ law 1တက်တော့မယ်နော် m equal to logarithm of sorry m equal to ဆိုတော့ဘာလဲဆိုတော့ logarithm of p လို့တော့လိုက်မယ် p power logarithm of n to the base b ပေါ့ဒါက n နော်ဒီဆိုတော့ n equal to အဲ့လိုပဲပေါ့နော် log p power log b n ပေါ့ရပါတော့နောက်ဒီရမှာဒါဆို log ပြန်ထုတ်လိုက်တာအဲ့ဒီကောင်တော့ပြီးဆိုနှစ်ခုမြောက်လိုက်မယ် n ရဲ့ n မြောက်လိုက်မယ်ဟိုဘက်ကနှစ်ခုမြောက်ပေါ့နောက်ဆရာခွင်းလေးခတ်လိုက်မယ်ဒီထက်ကောင်ကဒါနေမယ်ဝင်ခတ်လိုက်မယ်ဒီထက်ကောင်ဒါနေမယ်ပေါ့ဒီရောရှင်းလားနော်အဲ့တော့ base 2ကိုထင်ကြုံနေပါလို့ရ အောင်လို့ရ ပေါင်းလို့ရတယ်ပေါင်းလိုက်ပေါ့နော်ပေါင်းလိုက်ဆိုတော့ဘာရမလဲဆိုတော့ b power တစ်ခုတည်းဖြစ်သွားမယ် b power နားပဲဆရာကတ်ပြီးတော့ဘာရေးမလဲဆိုတော့ log m base b ရဲ့ plus ဟိုဘက်က log n base b ဒါဖြစ်သွားမယ်ရမယ်နော်ဒါပြီးရင်ဆရာဒါကိုဘယ်လိုမြင်ရမလဲဆိုတော့ logarithm form လို့မြင်လိုက်ပါနော်ဒီကောင်က base ဒီကောင်က number ဒီကောင်က power မြင်လားမသိနော်အဲ့လိုမြင်အောင်ပြောင်းပြီးဆရာ logarithm form ပြောင်းလိုက်မယ်နော်အဲ့လိုလည်းရအဲ့ logarithm form ပြောင်းလိုက်တယ်ဆိုရင်ကြည့်ရအောင်ဒါမှမဟုတ်နှစ်ဖက်လုံး log ခေါ်လိုက်မယ်ဆရာအဲ့နှစ်ခုကိုရှင်းပြပါနော်ခဏလေးမကူးနေနော်ဒီကောင်လေးရှင်းနှစ်ဖက်လုံးကိုဆရာ log base ပြီးခေါ်လိုက်မယ်အဲ့ဘက်ချမ်းကိုလည်း log base ပြီးခေါ်တယ်ခွင့်ကတ်မယ်နော်အဲ့မဲ့ညာဘက်ချမ်းကိုလည်းဆရာ log base ပြီးခေါ်လိုက်တယ်နှစ်ဖက်လုံးကို log base ပြီးခေါ်တော့ပေါ့နော်ဒါဆိုခေါ်လို့ရတယ်အဲ့လိုသုံးလို့ရတယ်နော်နှစ်ဖက်လုံးကို2နဲ့စားတော့နှစ်ဖက်လုံးကို3နဲ့မြောက်တော့နှစ်ဖက်လုံးကို a နဲ့စားတော့အဆင်ပြေသုံးလို့ရတယ်နှစ်ဖက်လုံးကိုဆိုတော့ log base ပြီးခေါ်လိုက်ရင်မကြည့်အောင်ဒီမှာလဲ base ဒီမှာလဲ base နှစ်ခုတော့ဆရာဘာရမလဲအပေါ်ပါ power ရတယ်တော့ပေါ့ညာဘက်ချမ်းအောင်ကြည့်နော်ညာဘက်ချမ်းပဲကြည့်အဲ့ဆရာဘာရပြီလဲဆိုတော့ logarithm of mn is equal to ဘက်ကဘာလဲဆိုတော့ logarithm of m to the base b နဲ့ logarithm of n to the base b ပါဒါလေးကိုဗာမေးကြရှိလဲအားလုံးရှင်းအောင်ဒီစင်ကိုကြော်ပြီးဆရာကိုစဉ်းစားလို့ရတယ်အခုဆရာမြင်အခုဆရာဟိုကြားတဲ့စင် highlight တဲ့စင်ကြော်လိုက်မယ်မကြည့်ဆရာတို့ဒါကဘာလဲဆိုတော့ number အဲ့တော့ log ထဲက number ဝင်မယ် base က b power ကဒီဘက်ချမ်းကောင်ရလားဒါမဲ့ဒါနည်းနည်းလေးရှုပ်လို့ဟိုလိုမျိုးရိုးရှင်းမနေဘူးရိုးတန်း log a base ပြီးအဲ့လိုမျိုးရိုးရှင်းတဲ့အတွက်ဆရာဒီစင်ခံပေးလိုက်တယ်ဒီစင်မပါလဲရတယ်ဒါကို logarithmic form ပြောင်းတော်ဆိုပြီးအောက်ကိုတန်းကြော်လိုက်ရတယ်ဒါကိုကြော်လာမြင်လားကြော်လာမမြင်အလဲထက်အလဲကကြော်ထားတာဆရာတို့မမြင်ဘူးဆိုအလဲကောင်ထက်ကြော်ထားတာမြင်နေဆိုရင်တန်းကြီးဟောပါလားအဲ့တော့ဒီ law ဒါဆိုရင် law 5ပါမေးကြရှိလဲကြည့်ကြည့်ပါအဲ့တော့ law 5ဆိုရင်အရာအောင်ခတ်ပေးလိုက်မယ်ဒါဆရာဘယ်လိုခေါ်လဲဆိုတော့ multiplication law လို့ဒီကောင်လေအဲ့ law နဲ့မှတ်ဆရာမလို့ရနော်ဆက်ဆက်အကုန်လုံးချုပ်မလဲမယ်နော်ခဏမြင်ရအောင်ဆက်စရပြီနော်ပတ်ကြည့်ပါအဲ့တော့ law 5နဲ့ပတ်သက်ပါမေးကြရှိလဲဆိုတော့ဒါမြောက်တယ်ဆိုရင်ဥပမာပေါင်းတယ်အဲ့မှာဆိုတော့ logarithm တွေကဘာလို့လဲဆိုတော့ပေါင်းတို့မြောက်စားတယ်ဆိုတော့လက်ခံနှစ်ခုသတ်မှတ်ပြီးပေါင်းတို့မြောက်စားမှာအခက်ဆုံးကဘာလဲဆိုတော့အစားပေါ့ဒုတိယဆိုတော့အမြောက်နဲ့အနှုတ်ပေါ့နော်ဒါတော့ပြောလို့မရဘူးနှစ်ခုကတော့ရှင်းအပေါင်းကအလွယ်ဆုံးနော်
အစားအခတ်သုံးဆိုတာအပြောင်းနဲ့အစားနဲ့အခတ်ဆုံးကိုပြောပြရတယ်အဲ့ဒါတော့ဘာလို့ပေါင်းမိလဲဆိုတော့ logarithm မှာသူအပေါင်းနဲ့အနှုတ်ကိုချိန်ပေးတယ်ပေါ့နော် log form လေးပြောင်းပြီးချိန်ပေးတယ်ဒီစင်ကိုကြော်လိုက်ရတယ်နော်ဖြစ်နေတော့မြင်အောင်ကြည့်ကြည့်ပါနော်အပေါ်ကကောင်က exponential form အောက်ကကောင် logarithm form number ကအဲ့ဒါမို့ number ကဒီမှာ number ပေးနာကောင် mm ဒါ base ဒါ power ထို့ကြောင့် logarithm ခေါ်လိုက်ပြီဆို logarithm အောက်မှာ base ရှိတယ်ဒီမှာ b ဆိုရင်ဒီမှာ b ပြီးသူ့ဘက်မှာဆရာဘာရှိလဲဆိုတော့ number ရှိတယ်ဘေးနားမှာ power တစ်ခုလုံးရှိတယ်နော်အဲ့ဒါမို့ခေါ်တဲ့အခါမှာသတိထားနော်အဲ့လိုမှတ်ရင်တော့လွယ်တယ်ဟိုလိုပုံနေနီးလိုက်မှတ်ရင်ခက်တယ်အဲ့တော့ဆရာ log နားမှာ number ရှိမယ်အောက်မှာ base ဒီဘက်က power ပေါ့အခုမှရပါတယ်နော် log နဲ့ကတ်နေကောင်ကဘာလဲဆိုတော့ number လို့မှတ်လိုက်တယ်အဲ့လိုဆိုရင်ဒီကောင်ကဒီက base ပဲဒီဟိုမှာလည်း b ဒီမှာလည်း b ကျွန်တော်ဒါက power ပေါ့နော် log နဲ့ကတ်နေကောင် number မှတ်အဲ့ဆိုလွယ်ပါတယ်log 5ရမယ်နော်နောက်ဆရာ log 6ကိုဆရာကျော်ရှင်းလိုက်မယ်နော်ဒီကောင်က log 7ဒါမဲ့ဆရာအမြောက်နဲ့အစားအဲ့တော့ဒီမှာကြည့်အောင် m နဲ့ n နဲ့ဆရာစားလိုက်မယ်ကြည့်ကြည့်စားလိုက်ဘယ်လိုပြောင်းသွားမလဲဘာဖြစ်သွားမလဲ အနှုတ် အနှုတ်ဆိုတော့ဒီကောင်အနှုတ်တွေအကုန်ပြောင်းပြီးတော့ပါလေအနှုတ်ပြောင်းသွားတယ်နော်ဒါဆရာ log 7ကိုမရှင်းပြတော့ဘူးရမယ်နော်အဲ့လောက်ကတော့log 6ကိုဆရာမရှင်းပြတော့ဘူးဒီတန်းလေးပဲဆရာပြန်ကူလိုက်တော့မယ်နော်ရှင်းပြတယ်ဆိုတော့ရှင်းပြပေးမယ် m နဲ့ n ဒီမှာစားတယ်ကွာအဲ့ဒီမှာအစားထည့်ပေးလိုက်မယ်ဒီဘက်က n by n ပေါ့ဒီမှာအစားပြီးရင်အနှုတ်ပြောင်း n by n ပြီးရင် log n by n b is equal to log n base b အနှုတ် log n base b ပေါ့ရမလားအမေးကြရှိတယ်နောက်ဒါ logarithm ကိုဆရာအဲ့လို form ပြောင်းလိုက်တယ်ဆိုရင်ဒီကောင်လေးကိုဆရာပြန်ကူးလိုက်မယ်နော် division law ပါလားပြန်ကူးပြီးတော့ဒီအောင်ဖြတ်လိုက်မယ်ဖြတ်ပြီးတော့ဒီညမှာဆရာဘာရေးလဲဆိုတော့စားရေးမယ်အပေါ်မှာ m ရှိမယ်အောက်မှာ m ရှိမယ်အလယ်မှာနှုတ်ရှိမယ်ရှုပ်တယ်ရမလို့နော် division ရမလို့အမေဟိုတိအောင်လို့နော်အဲ့တော့ဒီ loss ဘယ်လိုရသွားလဲဆိုတာကိုသိကျင်တော့ပြောဆရာရှင်းပြပေးမယ်ဒါရတယ်ဆရာဒီမှာ m by n နှစ်ခုစားတယ်နှုတ်တယ်ပြောင်းသွားတယ်ဖြည်းဖြည်းနဲ့ဒီလို form ပြောင်းသွားတယ်ဆိုသိရင်တော့ရတယ်နော် aim ဆိုတော့အလောက်တော့သိမှာပါနော်ဒါတွေက understand ပေါ့ဒီကောင်လေးတချို့ဆို3-4ခေါက်လောက်သင်ပြီးသားဖြစ်နေတယ်ဒီကောင်လေးကခဏတက်နေ6တန်းစာဆိုရင်တော့6တန်းစာပြီးရင်တော့အဆင်ပြေသွားလိမ့်မယ်နော်7တန်းစာလောက်ဆိုရင်လည်းခက်လိမ့်မယ်လိုက်မိအောင်လိုက်တယ်နော်addition က law 5 6နော်အဲ့တော့ဆရာ law 7သွားမယ် law 7ဆိုဒီကောင်လေးခေါ်လိုက်မယ်ဒါ power law နော်ကောင်းတော့ဆက်ရှင်လိုက်အဲ့တော့ဒီကောင်လေးဆရာပြန်ကူးလိုက်မယ်နှစ်ဖက်လုံးဆရာ power p တင်လိုက်မယ် n to the power p ရယ်ဟိုဘက်ကောင်တော့ခွင့်ခတ်ပေးလိုက်မယ်နော်အဆင်ပြေအောင်လို့ဆရာခွင့်ခတ်ပြီးတော့ဒီကောင်ကိုပြန်ကူးလိုက်မယ်to the power p ပေါ့ရမယ်နော်ကဲမှာဆရာတော့ power ချင်းစင်ဒီနှစ်ခုပါလို့ရတယ်ဘာလို့ရလဲပြောင်းလာပါမယ်ပြောင်းရတော့ p ကိုဒီကောင်လေးကဘယ်လိုပြောင်းရမလဲဆိုတော့ကြည့်အောင်ဒီဘက်ကတော့ဒီတိုင်းပဲပေါ့ n to the power p ပေါ့နော်ဟိုဘက်ချမ်းကဘယ်လိုပြောင်းလဲဆိုတော့ b power p နဲ့ဗာနဲ့မြောက် p မြောက်ပေါ့နော် p မြောက်ဆိုတော့ logarithm of n to the base p ပေါ့ရလား okay ဒါဆိုရင်အရင်လိုပေါ့ဆရာတို့နော်နှစ်ဖက်လုံးကိုဘာပြောင်းလိုက်မလဲဒါ power နှစ်ခုဖြစ်နေတယ်အဲ့မင်းတို့ဟိုရှုပ်လိုက် method ရှုပ်လိုက်မယ်နော်ဒီကောင်ကို power လို့မြင်မယ်ဒီကောင်ကိုဆရာ number လို့မြင်နိုင်အောင်ရအဲ့လိုဆို number တစ်ခုလုံးမြင်လိုက်ပေါ့ဒီတစ်ခုလုံး number တွဲမြင်နိုင်အဲ့လည်းရနော်အဲ့လို method ရှုပ်မှာဆိုလို့ဆရာနှစ်ဖက်လုံးကို logarithm တော့ base b ခေါ်ပေးလိုက်ဒီဘက်ချမ်းကိုလည်းခေါ်ရင်ဆရာညာဘက်ချမ်းကိုလည်းခေါ်ပေးလိုက်ဒီဘက်ချမ်းလည်း logarithm တော့ the base ပြီးခေါ်ပေးလိုက်အဲ့လိုဆိုရင်ဒီဘက်ချမ်းတော့ဒီတိုင်းပဲပေါ့ညာဘက်ချမ်းဘယ်လိုပြောင်းရမလဲ
ဘာရ အော် P ဒီ power ရမှာ ဟုတ်တယ် p logarithm of n to the base p နောက်ဆို finally ဆိုတော့ decision ကဘာလဲဆိုတော့ကြည့်အောင်ဘယ်လိုပြောင်းလဲသွားလဲကြည့်အောင်ဒီ power m လေးကပဲထွက်လာလဲရှေ့ကိုထုတ်ချလိုက်တဲ့သဘောဖြစ်သွားတာပေါ့ဒီ power m လေးက sorry m ပေါ်မှာရှိတဲ့ power p လေးကဘယ်ရှိထွက်လာလဲဒီရှေ့ကိုဆိုဝင်မြောက်တဲ့သဘောဖြစ်သွားတယ်တွေ့လားမြင်လားမသိဒီကောင်လေးအဲ့ဒါအားလုံးသိထားပြီးသားပဲနော်ဒါဆို law 7ရေးလိုက်ပြီဒီကောင်ဒါကဘာလဲပေါ့ပါလို့အခြေခံလေးစဉ်းနေတာနော်အချို့ဟိုဟာရပေးသူရှိလဲတင်တာဟွာဖြစ်တော့နော်တင်တာထောင်ပေါ့နော်ရပေးသူရှိလဲဆိုတော့ပြင်းနေလိမ့်မယ်ဒီကောင်ကြီးအဲ့တော့ဒါရက်ခဏခဏတင်ထားပြသူတွေရှိနေတယ်ခဏလေးတင်တာထောင်လိုက်ဘယ်လိုမရသေးတဲ့သူတွေရှိရင်ဆရာတို့နော်မတင်ရသေးဘူး local မတင်ရသေးလို့ရှိရင်အားဆိုင်ကြည့်နော်ဆရာဂျားချပြီးတော့ရှင်းပေးမယ်နော်ဟိုအောက်ထိတော့သွားလို့မရတော့နော်ဒီခန်းတွေကဘာလို့အောက်ထိသွားစာမမီတော့တော့အများကြီးနောက်မှ advance တွေအများကြီးတင်အောင်ဒါဒီလောကဆိုတော့ understand ဒီစာအုပ်လေးကြည့်လိုက်ဒီစာအုပ်လေးကိုချက်ကြည့်လိုက်ရင်ဒါတက်သူဒီစာအုပ်လေးချက်ကြည့်လိုက်မင်းတို့တွေ့လိမ့်မယ်နော်ဆိုတော့ဒီစာအုပ်လေးမှာဝင်ထားတဲ့သူရှိရဆိုရင်အမှာအဲ့စာအုပ်ဝင်ထားရဆိုရင်သူကအော် page number 15လောက်မှာသူက understand ဆိုပြီးတော့သူက understand တဲ့ဒါဟိုဒါစီဆက်လို့တင်ထားပြီးသားပေါ့နော်တင်ထားပြီးသားဆိုပြီး understand ဆိုပြီးတော့ဒါပုံစံလေးပဲချပါတာတယ်နော်အခြေခံတွေမပါဘူးမင်းဆရာတို့လည်းအခြေခံတွေတိတ်မတင်ပါဘူးနော်ဒါပေမဲ့ဒီခန်းကမင်းတို့ဟိုတော့မတင်ရသေးဘူးများလို့ဆရာထည့်ပေးတာနော်ဒါအပြင်ဆိုရင်ဆရာတို့တကယ် O level ကဟိုတကယ်ဟို secondary 4 secondary 2လို့ချက် point 9ကခလေးဆိုရင်တော့အဲ့လောက်ထိမသွားတော့နော် Dynamic School ကခလေးဆိုအဲ့တော့စာအုပ်လေးချက်ကြည့်နော် page number 15မှာဖြစ်လာအောက်မှာ multiplication law division law power law ဆိုပြီးတော့အဲ့ဒီပိုင်းလေးပဲပြထားပြီးတယ်နော်ဘယ်ရလာလဲဆိုတော့မပြဘူးဒါတော့ understand ပါဒါသိထားဟာအဲ့တော့ law 7ကို तू က9ခုထုတ်လောက်ပြီးသားနော် okay အဲ့တော့ law 7ကိုထပ်ပွားလိုက်တာပေါ့ဆရာနော် law 7ကိုထပ်ပွားလိုက်တော့ power အနှုတ်ဆိုဘယ်လိုပြောင်းသွားလဲဒီကောင်အောင်ဆရာ logarithm တော့ base b ထားပါတော့နော် 1/x ပေါ့ဒီကောင်အောင်ဆရာထပ်ပြီးတော့ပွားလိုက်တယ်ပေါ့ 1/x ဒါဆိုရင် 1/x ဆိုတာဘာလဲဆိုတော့ x to the power -1 ဟုတ်ပါလားဒီလိုလေဟုတ်ပါ base b အဲ့ဒီကောင်ရှင်းဖို့တော့ law 7ရဆရာရှင်းဖို့တော့ဘာဖြစ်သွားလဲ-ဖြစ်သွားတယ်ပေါ့-1ရှင်းဖို့တော့အနှုတ်ထွက်လာတယ်ပေါ့နော်-1 1လို့မရေးတော့ဘူးဆရာနောက်ကဘာဖြစ်လဲ logarithm of x to the base b ပေါ့ဒီကောင်လေးဆရာကိုကြော်ပေးရအဲ့တော့လန်ငိမ်းပြောင်းနေတယ်ဆိုရင်နှုတ်ထည့်လိုက်တယ်ဒီပေါ့နော်တော့ 1/p ဆိုရင် -log b base b ပေါ့ 1/q ဆိုရင် - ချင်တယ်ရှေ့ကိုထည့်လိုက်မယ်ဒါလေးကပွားလာတာနော်ဒီ law 7ကိုဆရာကိုသုံးလိုက်တာအဲ့တော့ဟို theory ဟိုတော့မဟုတ်ဘူးနော်အသက်တော်မဟုတ်ဘူးပေါ့ရလားဒီပါမကြရှိလဲအချက်ကြည့်ပေးပါဆရာအနေချုပ်ပေးမယ်ဆရာအဲ့ဆို number ဘော power ကိုအခြေချလိုက်ရပါ အေးပေါ့ရတယ် n ဘွားပါပါပေါ့နော် for example ပြမယ်လို့ကြည့်အောင် example လေး logarithm တော့ 5 6ပေါ့နော် base က sorry base က3 is power ဘယ်လောက်လဲဆိုတော့2အဲဆိုအဲ့2လေးသူကရှေ့ရောက်လာပြီးတော့2 log 6 to the base 3ပေါ့လို့ပြတော့ရလားဒီ power လေးရှေ့ပို့လိုက်ရမယ်နော်အားလုံးအမေးတာရှိတော့ log 70အဲဆိုတစ်ခါတော့ရလားမေးတာရှိလားမရှိဘူးဆိုရင်ဆရာတစ်ခါတော့ပြန်ကြည့်ကြည့်အောင်နော် log အားလုံးပေါင်းပြီးတော့ base နှစ်ခုတူရင် number ရမယ် base နှစ်ခုတူရင် power ရတယ်ဒီနှစ်ခုတူရင်ဘာ power မရှိရင်ဆိုတော့1 log 1 and 0ဒါ1 2 3 4တင်ထားပြီးသားနော်အဲ0လို့မြင်ရင်ပါလေ1တက်တဲ့ကောင်ထည့်လို့ရတယ်ပေါ့နော်ပြီးတော့ log 5ကြတော့ဆရာတို့က mm မြောက်တယ်ဆိုရင် m + n နော်အဲ log 7ညာနေရာလေးလွဲနေရတယ်ကိစ္စမရှိအဲ့ဒါတော့အဓိကတော့ m/n ဆိုရင်နှုတ်မယ်ပေါ့ပြီးရင် power ဆရာဖယ်ပို့လို့ရတယ်ရှေ့ကိုထုတ်လို့ရတယ်နောက် chain of bit 3ခုရှိသေးတယ်နော်အဲနောက်မှရှင်းပြအောင်နော်နောက်တစ်ပိုင်းပေါ့နော် okay အဲ့တော့ဒါလေးတော့ကြည့်အောင် exercise ခုနကပူသွားပြီလားဘယ်သူကြံသေးတော့ဒါလေးပူဖို့ကြံဆရာစောင့်မယ်ကြံဖို့လည်းပြောလို့ရတယ်နော်
ရပြီထင်တယ်နော်တန်မကြတော့ဆိုတော့ okay နောက်ပိုင်းဆက်သွားကြည့်မယ်နော်ဆရာတို့ဒီမှာထည့်ပေးလိုက်မယ်ဒီကြားလေးပဲထည့်လိုက်မယ်နော်မင်းတို့ကျတော့ line ကူးပြီးတော့ပေါ့အောင်ဆက်ထည့်လိုက်နော်ဒါ replace ဒီ dot ဒါဆိုတော့ box ထဲမှာပေါ့ with the appropriate number သင့်တော်တဲ့ကောင်ထည့်ပေးပေါ့ကဲကြည့်24အောင်ဆရာတို့6အပေါင်းဆိုတော့ဒီမှာဒီကကင်းရပေါင်းအောင်မလားမြောက်အောင်ဒါဆရာတို့ဗာထည့်ရမယ်လေးထည့်ရမှာဒါဟုတ်ပါလားလေးထည့်လိုက်တယ်ဆိုရင်ကြည့်ကြည့်အောင်လောက်မှာပေါင်းတယ်ဆိုတော့လေဒီတစ်ခုမြောက်တယ်24ရဟုတ်ပါလားနော်ပြန် logarithm ပုံသင်ပေါင်းကြည့်မယ်ဆို logarithm log m နော် base ကိုထားလိုက်ခဏလေး log m is equal to ဆိုတော့ဗာလဲဆိုတော့ log n plus log n ပေါ့သဘောတရား log နှစ်ခုဆရာတို့ပေါင်းတယ်ဆိုရင်မြောက်တယ်ပေါ့အဲ့တော့ log မြောက်အောင်24ရအောင်6ကဲပါရင်မြောက်အောင်မလဲပေါ့အပေါင်းလုံးမြင်လို့မရအောင်နော်6ကဲပါရင်ပေါင်းအောင်မလဲဆိုတော့18တော့ထည့်မယ်အခါကမှားတဲ့နှစ်ခုရှိတယ်ဒီအပေါင်းသားလေးမှာဆိုတော့18ထည့်တဲ့သူရှိတယ်4ထည့်တဲ့သူ3ထားနော်18တော့မဟုတ်ဘူးပေါင်းတယ်မဆိုင်မကြည့်နည်းနည်းဆရာ3ထားပဲဒီကောင်ဆရာစိတ်ရ x လို့ပြလိုက်မယ်နော် x ရ x ပြလိုက်အဲ့တော့ကြည့်24ရအောင်လို့60ရဲ့ဘာရဲ့မြောက်အောင်လဲ60နဲ့ဘာနဲ့မြောက်အောင်လဲ x နဲ့မြောက်အောင် right တမ်းမယ်နော်ဒါလောက်တဲ့ခါဖြုတ်ကြည့်နော်24ရကျွန်တော်ဆရာပုံသဏ္ဍာန်ထည့်ကြည့် n plus n ဆိုတော့60 x အဲ့တော့60တော့ဆက်လာဘယ်လောက်ရလဲ x ကဘယ်လောက်ရလဲရော24ဦးဒီ60နဲ့စာဘာနဲ့စာဘာနဲ့ချိန်လဲ ဟုတ်တယ် 6နဲ့ချိန်တော့ 410 4 6လေးလီ24ဆိုတော့ထပ်ကြည့်လို့ရတယ် 0.4 0.4 0.4လေးရတယ်နော်ပိုင်းလေးရတယ်အဲ့တော့ဒါဆို0.4နဲ့ညှောက်လိုက်ပေါ့နော်အဲ့ဒီမှာ24 divided by အောက်က60ပေါ့အဲ့ဒီကုတ်တာခောက်လိုက်ရတယ်သဘောနော်ဒါမှမဟုတ်ဆရာတို့ဘာနဲ့စားလိုက်ရတယ်6နဲ့စားလိုက်ရနော်6နဲ့စားလိုက်ရတယ်ဒါမှမဟုတ်ဆရာတို့တစ်ခုပေါ့နော်7နဲ့စားလိုက်7နဲ့စားလိုက်ရ7နဲ့5လီ7နဲ့လီပေါ့အဲ့ဒါစားလိုက်တော့ 0.4 အားလုံးဖြတ်ပြီးဆရာဘာလေးလဲမယ် x နေရာမှာ 0.4 လေးလဲရမလားဒီကောင်လေးကြည့်အောင်ဒါဆိုတော့ law နောက်ဆုံး law သုံးတာ7ပေါ့နော်ဒီကောင်ကိုဘယ်ပေါ်တင်လိုက်မလဲဒီပေါ်ကိုတင်ချလိုက်ဘာရမလဲ3 power 3ဆိုတော့ဒီကောင်ပါလဲဖြေရ27ပေါ့ရလားဟုတ်နော်ဟုတ်ရဟုတ်ဒီကောင်ဆိုရင်3ဖြစ်နေတယ်ဒီကောင်ကိုပြောင်းလိုက်မယ်9ကိုပြောင်းတော့ဘယ်လောက်လဲ3 power square ဒီကောင်ကဘယ်ပို့အောင်လဲဒီနှစ်ကရှေ့ကိုပို့တော့ဒီ box လေးကဘာဖြစ်ရမလဲ2ပေါ့အဲ့လုံးကြည့်ရင်ပြန်တင်လိုက်ရင်9ရမှာရမယ်နော်ဒီမယ်ဟုတ်ရအဲ့မှာလာပြီဆရာတို့ဘာဖြစ်အောင်ဘာနဲ့စားရမလဲ x တော့ဆရာ x ပေးလိုက်မယ်ထားပါတော့ point x စားရင်အဲ့တော့ 5 is equal to ဆိုရင်နှုတ်တော့စားမယ် x divided by 11အဲ့တော့ဆရာဘာထည့်ရမလဲ x နေရာမှာ55ငါထည့်ရပြန်ထည့်ကြည့်မယ်နော်ပြန်သွင်းကြည့်မယ်နော်55ထည့်လိုက်တော့ဆရာပြန်စားကြည့်မယ်ဟုတ်မဟုတ်55ထည့်လိုက်ပြီဆိုရင်နှုတ်ရင်ဘာလုပ်လဲစားတယ်55ကိုဒီဘာနဲ့စား17နဲ့စားတော့အဖြေက9ပေါ့ဘက်ကညာဘက်ချမ်းဘက်ချမ်းအောင်ကြိုက်ရလားရဆရာဖြည့်ကြည့်ပါဦးနော်ဆက်တော့ဟိုအင်္ဂါချက်သွားရတာဆက်တော့ဆရာဘာလို့ smart လုပ်ခွင့်လဲအောက်ကမြင်းချောင်းလေးပဲတားလိုက်မယ်အေးရတယ်တဘောအဆင်ပြေလို့အဓိကတော့ဒီ box လေးဖြည့်ပြီးဆရာဒါဆိုဖြတ်လိုက်မယ်နော်ပြန်မကူးနဲ့တော့ကြာနားလိုက်ပြီဆိုတော့ကြည့်နားမလဲပုံစံထောက်မယ်နော်ဆရာနံပါတ်24 D လေးပြန်ပြောပြပါရတယ်နော်အခုလိုအားနေချင်ပါတော့တွက်ကြည့်24 D ပြောပြပါ24 E ပြောပြပါဆိုရတယ်နော်practice for problem ဆရာသမီးကို B လေးပြန်ရှင်းပြပါလားသမီးစာဘာလုပ်လဲဆရာနာမည်ချက်လားမြင်မြင်တော့ခင်မြင်မြင်ခင်နော်ဒီသမီး B အဲ့ B ကိုဆရာတို့ဒီနေရာလေးဗာပေးလိုက်နေဆိုတော့ x တို့ပေးလိုက်တော့ဒီပေါင်းရင်ဘာလုပ်လဲသမီးပြောကြည့်ပါဦးညမြောက်တယ်အဲ့တော့60ရဲ့ဒီဘက်ချမ်း x ပေါ့မြောက်တယ်ဟိုဘက်ချမ်းကဘာလဲ24ပေါ့ဟောပါ24ရအောင်60နဲ့ဗာနဲ့မြောက်တယ်အဲ့တော့သွားစားလိုက်အဲ့တော့24ကိုဒီဗာနဲ့စား60နဲ့စားတော့ x ရမှာလေဒါကိုဆက်ပုတ်တာထောက်လိုက်ပေါ့နော်24/60ဒါပဲအဖြေရပါမယ် 0.4 ရပါ
right ဒါမှမဟုတ်ဒီတိုင်းစားလိုက်ရတယ်နော်စနစ်နဲ့စားရင်စနစ်နဲ့လေးစနစ်5လေး5ပြန်စားတော့ 0.4 ဒါမှမဟုတ် 2.5 လေးရတယ်နော်အစင်ဘီလိုရေး 2.5 လေးရတယ်အပိုင်းငင်းနဲ့ရေးလေးရတယ်နော် 0.4 လေးတိုက်တိုက်ရေးမေးတော့အားမနာနဲ့မေးတော့အခုချိန်မှာမေးလို့ကောင်းတယောက်ချင်းစာမေးရရှိတဲ့ဆရာဖိုင်ဘာပို့ထားပြီနော်အပြင်ကပုတ်စာရေးဖြစ်နော်ကြက်တယ်မေးပါရတယ် email score အပြင်ကပုတ်စာဖြစ်ကိုတွက်နေကြတာဖြစ်ပုံလပြဟာဖြစ်မေးလို့ရပါတယ်နော်စာမေးရရှိပါဆရာညဘက်တော့ဖြေပြီးမယ်စနေခွဲကြော်ရင်တော့ဆရာကျူရှင်းပြီးပြီဒီကနေကြော်ဟိုဘက်ချမ်းစာဖတ်တဲ့ကြည့်ဆိုတော့စနေလောက်တည်းရတော့နားတယ်အဲမေးလို့ရတဲ့အချိန်နော်24ရလားအားလုံးဗာမေးကြရှိလဲ25ကိုနေရာလို့မရှိတော့ဆရာဒီဘက်ချမ်းမှာဒါလေးခဏပိတ်လိုက်မယ်နော်ဆေးလို့ခဏပိတ်25ရဲ့ ABCD ပေါ့နော်နည်းသေးနော်နည်းထက်ချက်လိုက်တပုတ်ချင်းပဲပြလို့ရအဲ့လိုဆိုရင်ဟုတ်ချင်လို့ why ဒီမှာတက်နေနေအောင်စခွင့်မရနော်ကြည့်ကြည့်အောင်25ရဲ့ဆရာ A နဲ့နော် A ရောက်နေနေရှင်းပြလိမ့်မယ်နော် BCD ရပေါ့သူက write each expression as a single logarithm အဲ့တော့ logarithm တစ်ခုပြပြပါနော်ဒါဆိုဆိုတော့ number နဲ့ log နဲ့နှစ်ခုဖြစ်နေအဲ့ဒါတွဲတဲ့ပို့ခိုင်းတာအဲ့တော့ပုံစံတိုင်းမှာသူက log တစ်ခုပဲပါရမယ် base တစ်ခုပါရမယ်ဒီဘက်က number ပါဖြစ်ဖြစ်ပေါ့နော် log တစ်ခုလည်းပါအောင်ပြခိုင်းအဲ့တော့ဆရာအရင်လိုပဲပေါ့နော်ဒါလေးဆရာလည်းချက်ပြမယ်ဒီမှာကြည့်အောင်အဲ့တော့ 25k ဆိုတော့ A ကိုကြည့်အောင် 25k A ကိုကြည့်မယ်နော်အဲ့တော့အရင်လိုပဲဆရာ2ကိုဘယ်လိုပြောင်းမလဲပေါ့နော်2ကိုဆရာ log တွေသုံးပြီးတော့ပုံစံလေးဆရာမင်းကိုပြန်ကူလိုက်နော်ဆရာဒီမှာမင်းကိုမကူတော့နော်ဒါမှမဟုတ်ဘာဖြစ်လဲဒီမှာမင်းကလို့ကူလိုက်တယ်နော်ရတယ်ဒီလိုကူပေးပြီးတော့သွားမယ်နော်ဒါဆို2ကိုဘယ်လိုပြောင်းမလဲပေါ့2ကိုဆရာဒီဘက်က log မရှိလဲဆိုတော့ base 5ရှိအဲ့တော့ဒီကောင်ကဘယ်လိုပြောင်းလဲပြောပြပါဦးဘယ်လိုသိ2 into log 5 base 5အေးပေါ့ဟုတ်အဲ့တော့2ပေါက်တင်လိုက်မယ်ဆရာနော်ဒါကတန်းကြော်လိုက်မယ် logarithm တော့5 base 5 base 5 power ဘာလဲဆိုတော့ square ပေါ့ဒီလိုလေးပေါ့2ရေးလိုက်မယ်ဒါကို2လို့မြင်အောင်ကြည့်နော်ဒီကောင်ကဘာလဲ2လို့မြင်အောင်ကြည့်အားလုံးမြင်လားမသိဘူး log 5 base 5ကနှစ်ခုတူရင်ဒါ log သုံးတာနော်နှစ်ခုတူရင် power ရမယ်ဆိုတော့2ပဲဒီကောင်က2ပဲပြီးတော့ plus ဒီတော့ကိုတင်ချလိုက်မယ်ဘာဖြစ်သွားမလဲအဲ့ဆိုရင် log log ပြောကြည့်နော် log base 5 x the power 6 base 5 base 5နောက်ခုဘာလုပ်ပြီမြောက်ပြီပေါင်းမရ ပေါင်းပြီးရောပေါင်းရင်မြောက်ပါဆိုဒီဘက်ကဘာရမလဲ log ဒီကနေ့ဒီပိုင်းတော့မကြော်နဲ့နော်ဒါ log 3နဲ့စတော့ဆရာမကြော်တော့ဘူးနော်25လို့မရေးပဲနဲ့ဒီလိုလေးပြင်ကြီးလိုက်5 square into x to the power 6 x နောက်စင်ကြမှာဆရာဘာရေးလိုက်မယ်25 into x power နော်ဆရာ base ကိုတော့အရင်မရေးရအောင်နော်ဒါပေမဲ့25အချင်းကပါအမြင်နဲ့ခလေးသာပြောနေဟိုဆက်တဲ့ရေးတဲ့ဥစ္စာကြော်ရင်မှတ်လျှော့တာမလျှော့ အဲ့ဒါအဲ့လိုတော့မလျှော့ပါဘူး ပေးရ तू ကအဆင်ပြေလို့ကြည့်ပေးတာအဲ့အပိုင်းလေးကြည့်ပြီးတော့ပေးလိုက်တာအမှန်ဆရာဒီကိုရန်10ရန်နေမှာလိုမျိုးအဲ့လိုမရှိအဲ့လိုမျိုးဘယ်လိုကောင်းလဲအမှန်ဒီအဆင်မပါလို့မလျှော့တာမရှိ तू က
ကြည့်လိုက်တယ်မင်းတို့ပုံစံကြည့်လိုက်လေဖြေတာကဘယ်လိုလဲကောင်းတော့သူတို့ကြိုက်ရင်သုံးမှတ်ပေးလိုက်အဲ့လိုပြည့်ပေးလိုက်သူတို့မကြိုက်ဘူးထောက်မင်း short လိုက်နော်အဲ့ဒါအဆင်ပြေအောင်ရေးတာနော်ဆိုစာချက်တူတယောက်တည်းမတူတဲ့အတွက် market scanner ဆိုတာမျိုးစုံရှိတာပေါ့နော် OE တို့ OW တို့ AS တို့ A1 တို့ M1 တို့မျိုးစုံရှိတာအဲ့တော့ဒါဆိုရင် reason ပါရမယ်ဒါဆိုရင်စစ်ကြော်လို့မရဘူးဒါဆိုရင်အဲ့လိုမျိုးနော်အဲ့ဒီစစ်နေတာမကြော်တာပိုပေါင်းတယ်တဲ့တဲ့မတူပြမယ်လေအတွက်ကြည့်နော်ရားလောက်ပြီနော်ဒီပေါ်မကြည့်နဲ့ပေါ်တစ်ချက်လောက်ဆရာပုတ်စီအောင်ပြအောင် B နဲ့ C တော့ပြမယ်နော် B ကိုနည်းနည်းပြမယ်နော်အထက်လိုက်မယ်နော် ဒီရကြတော့အဲ့လောကမတင်ရသေး အဲ့လိုဟုတ်တယ်မတင်ရဒါပေမဲ့မရမကတော့ ဘူးဘယ်လို ဒီကောင်လေးကို81ကိုဆရာ6နဲ့ချိန်ပြီးတော့ game ပြဖွဲ့အောင်လုပ်လိုက်2လို့3လို့ရအောင်လို့ဒီမှာအဲ့ဒါပြန်ဖွဲ့အဲ့လိုလုပ်အောင်ဒါတော့ပေါ့လား ဟုတ် ဒီ law ကမတင်ရသေးဘူးဒီ law ကဒါကိုပြောစီစုပြောလို့ပဲဒီ law နောက်ဆုံးမှတင်ရမှာဒီကောင်လေးကလေ chain of base မှာတင်ရဒါပေမဲ့မတင်ရသေးပဲနဲ့ဆိုတော့ဘယ်လိုတက်မလဲเนาะဒါတင်ပြီးတော့ဒါတော်တော်လွယ်သွားပဲဟိုပါပေါ့နှစ်နည်းပေါ့เนาะနှစ်နည်းပေါ့အဲ့တော့ဆရာနောက်ကောင်လေးကရှင်းလို့ရတယ်နောက်ကောင်ကိုဆရာဒါရှေ့ကကောင်ထားလိုက်မယ်เนาะနည်းနည်းအချမ်းပြလိုက်မယ်နောက်မှဆရာဒီလိုချင်းလိုက်မယ်81ကိုဆရာဒီလိုပေးလိုက်မယ်9 power 2လို့ပေးလိုက်ရလား အဲ့ဆိုရင်ဟုတ်အဲ့ဒါဒါကဘာဖြစ်တော့ဒါပြန်ကူးချလိုက်ဒီကောင်က2ပေါ့ ဟုတ်ဟုတ် အဲ့2ကိုပြန်ပြအောင် law 33ပေါ့ law 33 square ဒါမှမဟုတ်9လို့တိုင်းလေးရတယ် ဟုတ် ဒီလိုတိုင်းလေးရ ရမြင်လားမသိ မြင်နေ ဒါကိုပြန်ကူးချမှာနော်အဆုံးထိ ဟုတ် ပြီးတော့မှတော့တစ်ခုပေါင်းတော့မှပါလေ law 3ဒီဘက်က2 multiply by 9 18ပေါ့ 9 18ရမလား ဟုတ်ရစ နော်ပကြည့်ဒီဘက်ချမ်းပါပဲညာဘက်ချမ်းမယ်ဒီဘက်ချမ်းမယ်လို့အဲ့ဒီကောင် base 2ဒီမှာလေ6နဲ့3နဲ့မတူ2မတူရင်ဆိုပေါင်းလို့မရနှုတ်လို့မရဘာလို့မရနော်စားလို့မြောက်လို့မရဘူးအဲ့တော့ဒီမှာဆို2အောင်လို့ဖွဲ့လိုက်ပြီး2ဖြစ်သွားပြီ division နဲ့နော် division နဲ့နော်ဒါ2ဖြစ်သွားပြီ2ပြီးရင်ဆရာတို့ဒီဘက်ကနံပါတ်8လို့ပေါ့နော်2ဆိုတော့ဒီဘေးကကတ်တဲ့ကောင်လောက်ကြည့်လိုက်တော့ပါလေ base က3ဆိုတော့မရမကဆက်တော့ဒီလိုပြောင်းလိုက်တာ3 square လို့မြင်အောင်ကြည့်လိုက်ပေါ့အဲ့တော့2ပဲလေရောက်တော့မြင်ပါနော်မြင်လို့ email ဆိုအဲ့လောက်ကတော့မြင်ပါနားမလည်မေးနော်နားမလည်မေးအခုအားတဲ့ချိန်လေးနားမလည်မေးဈေးဖုန်းလည်းမလာဘူးဒီနေ့ဖြစ်တာများ အရင်အရှိချင်ရတယ်မလားဘူးဆရာဘာလဲမသိညနေကျမှတစ်ချက်မေးကြည့်တာ ဟောတက်တာများတယ်ကောင်းတယ် ကျဆို law 9 base 3ဖြစ်သွားတာလေနှစ်ကိုအရှိရတော့စားရမလားနှစ်ချေကြည့်တာ မောက်သမီးရဒီလိုပြောတယ်2 equal to ဆိုရင်ဆိုတော့လောသုံးလိုက်တာမိဟိုတစ်ဘက်ကတက်တယ်နော်ဟိုတစ်ဘက်ကအင်္ဂါနေ့ရတိုင်းတာတက်တယ်နော်မဆက်ဒီလိုလေပြောပါလားနှစ်ကိုရှေ့ပို့လာရရတယ်ဒါမှမဟုတ်ဒီနှစ်ခုတူရင်ပါရတယ်ဒီနှစ်ခုတူရင်အပေါ်နှစ်ကောက်ဆွဲချလို့ရတယ် အော်1 နော်ဒါလော1လော2သုံးတာနော် base နှစ်ခုတူရင်ပါဝါရတယ်ပေါ့နော် base နှစ်ခုတူရင် number ရတယ် base နှစ်ခုတူရင်ပါဝါတာလော2သုံးတာတော့မရဒီ2လောက်ဆိုတော့အပြန်လည်းသုံးတတ်ရမယ်နော်2ဆိုရင်အဲ့လိုမြင်အောင်ကြည့်ရမယ်နော်2လို့တကယ်လို့4လို့ပြောရဲဆိုရင်ဆိုတော့မရမကဖွဲ့အောင်လို့ရအောင်လုပ်ကြည့်ပေါ့3 3 4ပေါ့အဲ့လိုတော့ဘယ်လိုဟိုဘက်ဘေးကကောင်ကြည့်တော့9ဆိုရင်လည်း994ပေါ့နော်ဟိုဘက်ကောင်ကြည့်ပြီးတော့မှာဘေးကကောင်ကြည့်ပြီးတော့နော်သူနဲ့တွဲမဲ့ကောင်ပေါ့နော်အတွဲကိုတစ်ခါထိတ်ထားဟုတ်တယ်မအတွဲတွေမပြောက်စေဘူးအမှားတွဲရင်စော်ခန်းလေနော်အတွဲလေးတူအောင်ကြည့်တာဒီဘက်ကဘာအတွဲလဲဒီဘက်ကဘာကိုတွဲမှာလဲ3ဆို3နဲ့တွဲ9ဆို9နဲ့တွဲမရမကရအောင်တွဲနော်ဒီဘက်က3ဆိုဘာဖြစ်ပြလိုက်လဲကိုတွဲက3ပြောင်းလိုက်အဲ့လိုပြောတာနော်သူ့ရဲ့စိတ်ကြိုက်ကိုလိုက်မှရမှာအဲ့ဒါမှတွဲလို့ရမှာနော်နှမို့ဆို तू က3ကိုကတွဲလို့မရရင်မြောက်လို့လည်းမရဘူးပေါင်းလည်းမရဘူးနော်စားလည်းမရဘူးနှုတ်လည်းမရဘူးနော်အတွဲမဟုတ်ဆိုရင်ပေါင်းလို့မရနှုတ်လို့မရကဲဒါလေးရမယ်နော်နားလည်မယ်အဲ့တော့ CO ချက်ကြည့်ပါဦးစီလေးကတော့အလုံးဒါတော့လွဲပါတယ်နော်
မဆိုတော့တူတူပဲ base တွေကအဲ့တော့အားလုံးကိုဘာလို့လိုက်မလဲပူရေးလိုက်ပေါ့အဲ့တော့ပေါင်းတဲ့ကောင်တွေကမြောက်မယ်နှုတ်တဲ့ကောင်တွေကစားမယ်အဲ့ဆိုဒီနားဆိုတော့ရှေ့မှာကြည့်လိုက်အပေါင်းရှိတယ်ဒီမှာအပေါင်းရှိရင်မြောက်လိုက်ပေါ့ 3x နဲ့ 4y ရှိမှာအပေါင်းရှိတော့မြောက်လိုက်မယ် 4y ပေါ့နော်ဒီလိုမြောက်3လိုက်မယ်ဆရာ multiply မှာ 4y အနှုတ်ရှိရမှာဘာလို့မလဲစားမယ်ပေါ့ 2z နော် 2z ပေါ့ဒါလေးရှင်းလိုက်ပေါ့ အဲ့ဆိုအပိုင်းဒီ log 12x1 by 2z အဲ့ပဲထား ဒါပဲထားမှာ okay 12မို့ပေါ့6ဖြစ်ပြီနော် 6xy by 2z ထားတယ် 2z မို့ဒီပေးလိုက်နော်အမြောက်ကိုဒေါ့နဲ့ပြလို့မရအောင်နော်ဆရာ အေးမရအောင်ဒီအားမရအောင်ဒီဘက် mask တွေကမရအောင်သူက UK တို့ပါလို့ mask တွေ ဟုတ်ကဲ့ ဘာလို့လဲသူတို့ dot တွေကတချို့ dot တွေကဆိုတော့ဟိုမှာသုံးတာအဲ့ဒီဘယ်လိုခေါ်လဲအဲ့ decimal မှာသုံးတော့သူကမှားဆိုလို့ ဟုတ် အဲ့တော့ dot ကတော့ရှင်းပါတယ် dot ကအလယ်မှာသုံးရင်ဒါအမြောက်ပေါ့ဆရာတို့သိထားတဲ့ dot ကတော့အလယ်မှာသုံးရင်ဒါအမြောက် အမြောက်ဟုတ် 2.3 ဆိုတာအမြောက် 2.3 ဆိုအောက်မှာရေးတယ်ပေါ့ ဟုတ်ဆရာ လက်ရှိအောင်နောက်ပြီးအပေါ်မှာရေးရဆိုရင်ဒါဒီဒါ differentiate ပေါ့ဒီမှာရေးရင်ဒီလိုပေါ့ဒီမှာရေးရဆိုရင်ဒါဒီ differentiate ပေါ့ဒီမှာ20ခန့်နဲ့ဆိုရင် second differentiate အဲ့လိုလားဒီကောင်တွေကအဆက်တွေကတော့ရှုပ်တယ်သူတို့ကတော့ရှင်းရှင်းလေးအမြောက်ပဲရေးလိုက်အဲ့ဒါဆိုအမြောက်နဲ့ x နဲ့လည်း꿰အောင်ရေးပေါ့နော် x ကိုဒီလိုရေးလိုက်ဟုတ်ဆရာဟုတ်ကဲ့ နောက်ပါတလေးရေးပေါ့နော်ဒါပေမဲ့တလေးရ ဟုတ်ကဲ့ဆရာမရှင်းလို့တုံးလို့ရလား မတုံးတော့အဲ့ market skin တွေမှာဒီစာအုပ်တော်များများမတုံးတော့ ဟုတ်ကဲ့ သူကအမြောက်လည်းပဲသွားတယ်ဆိုတော့အမြောက်ပဲထားအဲ့နံပါတ် D လေးကို power လေးလိုက်ချင်းပေါ့နော်တစ်ချက်ကြည့်အောင်နံပါတ် D ဒါအလုံးရှင်းတယ်နော်နံပါတ် C ရလားနော်ပေါင်းတဲ့ကောင်ဆိုရင်ပုံမှန်နေလိုက်နှုတ်တဲ့ကောင်ဆိုအောက်မှာဘာလို့သူကပေါင်းရင်မြောက်တယ်လေပုံမှန်လိုက်ပေါ့နှုတ်ရင်စားတယ်အောက်ပို့လိုက်နော်နံပါတ် D လေးကိုဆရာမင်းဝုန်းပြန်မကူတော့မင်းဝုန်းကြည့်လိုက်ပေါ့နော်ဒါအနှုတ်ကစားမှာအထားခဲ့လိုက်ပြန်ကူလိုက်မယ်ဒီကောင်လေးဆရာပြန်ကူလိုက်မယ်အနှုတ်ကိုမပို့တော့ဘူးနော်အပေါ် 2x တော့3နော်အားလုံး law တွေ base တွေတူတယ်နော်ဒီမှာ base တွေအားလုံးတူတယ်ဆိုရင်ဒါကြည့်အောင်ဒါအပေါင်းပေါ့ 1/2 ကိုဒီပေါ်တင်လိုက်မှာ 1/2 ကိုဒီပေါ်တင်လိုက်တော့ဖြစ်သွားတယ် power half ဖြစ်သွားမယ်ဟုတ်ပါလားနော်အဲ့ဒါသင်ခံလိုက်ပါဘောနော်ဒါလေးရေးလိုက်ပါအဲ့အဲ့လောက်လည်းမမေးပါဘူးတစ်ခါမှတော့မမေးဘူးသူကနည်းနည်းတစ်ချက်မြင့်တာမေးတယ်ဆိုတော့နော်ဒါတွေကကျော်လို့ရတယ် 4t square v power 4 1/2 ကိုဒီပေါ်လို့တင်လိုက်မယ်2ရေးလိုက်ရတယ်နော်သဘောတခုလုံးတွေ့လေလူတင်လိုက်ရခွင့်ကပ်ပြီးတင်လိုက်ရပြီးတော့ mind နဲ့ဒီကောင်းလဲလို့ပေါ့နော်ဆရာရှိရပါလဲဒီ2ကိုဒီပေါ်တင်ချလိုက်မယ်နော် 5u အမှန်တော့ရေးသားနေရ 5u square ကိုရေးနော်ပြီးမှ base 3ရေးလိုက်အဲ့ဒါပဲဆရာအချက်ပါနော်အချက်ပါတော့အဲ့လိုရေးခေါက်ပြီဒါလေးပြင်ဒါလို့ရှင်းလိုက်ပါ x square 2ဆိုပြီးဒါကိုပြန်ကူလိုက်ဒီကောင်းလေးပြန်ရှင်းတော့ဘာရလဲ log 3ရောက်4 root တင်တော့2ပေါ့ခွင့်ကပ်မယ်နော် t square root တင်တော့ t v power 4 root တင်တော့ v square okay minus ပြီးဒီကောင်ကျတော့ရှင်းလိုက်ပါလား log of 325 u square အရင်လိုပဲဆက်ပါလို့မယ် log of 3ပေါင်းတဲ့ကောင်ကအနှုတ်တာဒီမှာအနှုတ်ရှိမှာနော်ဒီကောင်အောက်မှာနေမှာဖွင့်ခတ်လိုက်မယ်အမြောက်ကအစားနှစ်ခုရှိမယ်အနှုတ်နှစ်ခုကြည့်အောက်မှာ 2s က multiply by ဟိုဘက်ကပါလဲဆိုတော့25 square ထားနော်25 u square u square ပေါ့နော်ပေါ်မှာအပေါင်းနေမယ်အပေါင်းအတူတူပဲရှိတယ် 2tv square ဒါလေးကိုဆက်ရှင်းလိုက်အောင်ဒီခုခြေလိုက်ပေါ့ဒီအပြည့်ထွက်လိုက်အောင် အဲ့ဆို tv နော် tv square by အောက်က25 su square 25 new 25 u square ဟောဒါ 2s နော်ကွက်ကိုမှောက်နေတယ် ဆရာဘယ်လိုကြည်ရလဲကြည်ရမှာ မျက်စိမှောက်နေတာ25ထင်လို့ဒါ s မျက်စိမှောက်နေတာ s ဒါ25 tv square by 25 tv square by su square 25 su square နော်ဟုတ်တယ်ဒီမျိုးပုံစံရကိုမှန်လားမသိရဘူး အေးဆရာအဖြေနောက်တစ်ခါကျဆရာအဖြေပါပေးမယ်နောက် solution ထုတ်မယ်ကွာနောက်ထပ်တာဆိုရင်ဆရာ solution မှာတစ်ခါလေးရိုက်ပေးမယ်ခုထပ်တာအဲ့ရေးတော့ရှိတယ်ဒီမှာတန်းတန်းအခုရေးနေခုနကဆရာစောင့်နေနေရေးနေဒီတော့ရေးပြီးဆရာဟိုစာစီရမယ်စာစီမှပြန်ထုတ်အောင်
print ထုတ်ပြီးတော့ပြန်စစ်ပြီးတော့မင်းတို့ PDF file ပြန်ပို့ရလားဒီမှာတည်းရလားအားလုံးနော် okay ဒါအစမလို့နော်ဆရာနောက်ပိုင်းကျတယောက်ချင်းတိုင်းမေးကြည့်မယ်နော်ဒါအစမလို့တင်ထလိုက်မယ်နောက်တက်ကြည့်ရတော့တက်ကြည့်ကွာကိုရတော့တက်ကြည့်ဆက်ချတာစိတ်မြင်ပြထားလိုက်ပြန်ပြလိုက်မယ်နော်မပြည့်တူရှိမှာဆိုဒါဖြိုးစုဟွာဖြစ်လာရလားဒီပုတ်တွေ ABCD ရတယ်ဆရာရ ဟောမင်းတို့ကင်ရလား ABCD 25တော့25ရတယ်ဆိုတာ law တွေကိုကျတော့အဲ့567တော်တော်ခြေသွားပြီသုံးတက်ပြီပေါ့နော်သုံးတက်ပြီနောက်မင်းကခတ်မှလာမရမှာလေမင်းကတအားခတ်မှလာမင်းကပုံမှန်လာအဲ့လိုပုံစံမျိုးဆိုရပါအဲ့လိုဆိုနော်သမီးတနာအောင် ဟုတ်ရတယ်ဆရာ နော်အောင်ကောင်းမြတ် ဟုတ်ကဲ့မှတ်ပြီရရဆရာဟုတ် ဟောနုနုတက်ရမယ်နော်ဒီဂျမ်မို Yes. ကျော်တင်စာကျော် ဟုတ်ရဆရာ ရမယ်နော်ရွေးမုံမင်းသမီးရလား ဟုတ်ရပါ သမီးက YouTube ပြန်ကြည့်နော်ရှေ့မှာတင်တာတစ်ပိုင်းရှိရ1 to 4တစ်ပိုင်းရှိနော်ပြန်ကြည့်ကြည့်အဲ့ဒါမှနားလဲသမီးကိုမရသေးဘူးသမီးရွေးမုံမင်းသမီးကဘယ် education ဘယ်လောက်ထိပြီးထားပြီလဲ International School လားမြန်မာကျောင်းလား မြန်မာကျောင်းอ่ะ မြန်မာကျောင်းကဘယ်လောက်ထိပြီးထားပြီတယ်ဒီတော့တင်ထားပြီလေ ဟိုတင်တာကတော့ grade 9 subject တော့တင်တော့တင်တာ အကောင်တင် white ပေါ့ ဟုတ် အဲ့တော့ဒီလောက်ပြီးတာပေါ့ဒါကျွန်တော်သမီးမှာပါနော်စနစ်တင်တာရပိုကောင်းတာနော်ကိုရန်အကောင်တင်ထားပြီးရကလေးဆိုရင်တော့ဒါတိတ်တော့ခက်ခဲမရှိဘူးနည်းနည်းလေးဟိုကိုရန်မတင်ရသေးဘူးဆိုရင်တော့နည်းနည်းလေးဟိုလိုက်ရမယ်ပေါ့နော်ဒါပေမဲ့ဆရာအခြေခံတော့အကုန်ရှင်းပြပါမယ်နော်ရှေ့ခန်းကမလို့လားရှေ့ခန်းကပါဝါတွေဒါဆရာတို့တိတ်မရှင်းတာဒီခန်းတွေကတော့ရှင်းပြပေးမယ်ဒီခန်းတွေကတော့နော်တော်တော်များသမီးနို့ထက် ဟုတ်ကဲ့ အပြီးတော့မေးပွားရနော်သမီး e-book ဟုတ်ရ ရလားနော်အောက်မှာဟင်းတာပဲကျန်တော့မယ်ဟင်းတာဆရာရလားလမ်းမေးလို့ဆရာကောင်းသားလေးလားဆရာကောင်းပြင်မဲ့ထင်ကြည့်ရတယ်ဒီရောကောင်းလားခုနေ့ကနေမကောင်းပြောโอเคဒါလေးရပြီဖြတ်လိုက်မယ်နော်ဒါ25ရမယ်ဆိုအဲ့တော့ကြည့်အောင်နံပါတ်26ကပါလေโอเคဒါတွေကတော့တူတူပဲအပေါ်နဲ့အောက်တူတူပဲเนาะလောက်ကြည့်လိုက်လောက်ဆရာစောင့်မယ်လောက်နည်းနည်းလေးဟိုဟာဖြစ်တဲ့ဟာဆိုเนาะကောက်ကိုတက်ကြည့်လိုက်ပေါ့လား26ဆရာလည်းဒီမှာပြပေးမယ်เนาะဟိုရတဲ့သူကနားမထောင်နဲ့ဆရာเนาะဆရာကနားမထောင်နဲ့ဟောပါလားအဲ့ကောက်ကိုတက်ပေါ့လားဒီမှာဆရာပြောနေမှာတောက်လျှောက်เนาะအဲ့လိုเนาะပြောနေမှာကောက်တက်ကြည့်ဘယ်လိုမြင်ရသေးတဲ့သူကဆရာကိုကြည့်ပြီးတော့ live တွက်ကြည့်ပေါ့เนาะဆရာပြီးတဲ့အချိန် live ပြီးတော့เนาะအဲ့လိုโอเคဒါလေးကိုဆရာ screenshot လိုက်မယ်เนาะပြီးတော့ဒီမှာတင်ပေးမယ် print ထုတ်တာနော် print ထုတ်ရင်ပိုကောင်းမှာနော်ဒါမှမဟုတ်ဆိုဒီမှာကြည့်ရင်မင်းတို့မျက်စိမူးမယ်ဟိုဘက်ဒီဘက်ရွှေ့နေရတယ်ဟော print ထုတ်ပြီးကောက်ကိုစာရွက်ထုတ်ပြီးကြည့်လိုက်ဆိုပြမယ်ရဆရာ A ကိုရှင်းပြမယ်နော်မရသေးတဲ့သူကနားထောင်ရတဲ့သူကတော့နားမထောင်နဲ့နော်ဆရာစကားနားမထောင်ပါနဲ့အဲ့လိုမှားတယ်ဆရာစကားကိုလုံးဝနားမထောင်ပါနဲ့ကိုလို့စတာကိုလို့ပါပြီးရင်ဖြည့်လိုက်ပါနော်ပြီးတော့ဖြည့်လိုက်ကြည့်ပေါ့နော်မမမှန်ပေါ့ကဲဒါလေးရဆရာနော်ဒီမှာ base ကတူတူပဲပေါ့အဲ့တော့ပေါင်းတယ်ဆိုရင်မြောက်တယ်ဒါမျိုးလေးပြန်ခူးလိုက်မယ်ဆရာဆိုရင်မျိုးပြန်ခူးလိုက်ပြီးအပေါ်ကကောင်တွေကိုအပေါင်းတွေရှိရင်ကြည့်ပါဒီမှာအပေါင်းတွေရှိတယ်အပေါင်းတွေရှိရင်အနှုတ်ရှိအပေါင်းတဲ့ကောင်တွေပေါ်တက်အပေါင်းရှိတဲ့ကောင်တွေပေါ်တက်မယ်အနှုတ်ရှိတဲ့ကောင်တွေကအောက်ဆင်းလိုက်ဒါလေးကောက်တာခောက်လိုက်ပေါ့အဲ့ point တွေတော့မပြနဲ့နော်ဒီတိုင်းလေးပဲသူ single အဲ့ point တွေပြောက်လို့ရပါနော်ဒါပြတ်မယ်ထင်တယ်ဒီကောင်အမှန်50ခုနှစ်လေးပြတ်တယ်30ရလားမသိဒီမှာတော့ဆရာချိန်မပြနိုင်ဟုတ်သလားဒီဟာတွေကလေတိတ်ချိန်တင်ခဲတော့ပေါ်နေဖောက်ပေါ်လေးချိန်မချိန်လဲမချိန်နဲ့ play ဆရာတို့သိအောင်လို့မချိန်နဲ့50ခုတာနှစ်လေးဆိုရင်တော့30ရတန်းရေးရတယ်ဟုတ်သူကချိန်ရင်တိတ်မကြိုက်ဘူးဒီဟွာတွေကသူတို့တွေကအဲ့လိုချိန်တာတိတ်မကြိုက်ဆ
ရာပြရလောက်တော့အရန်ခြေတာရှုပ်ချက်ခတ်နေသူတို့အဲ့ဒါအောက်မှာ exam လာအဲ့ report တွေခဏခဏတက်တယ်တက်ရင်စလို့ဖတ်ဟိုဘောနော်အဲ့လို comment ဆိုအဲ့တစ်နှစ်ကိုတစ်စုံလောက်နဲ့စုံလောက်တက်တယ်အယုံဖြင့်တစ်ခါတက်တယ်တက်ရင် exam လာ report လို့ပြီးတော့ဟိုပါပေါ့ဖြည့်ဆိုသူကိုသူတို့အမှတ်ချက်တာပေါ့နော်ဖြည့်ဆိုသူဒီမိကုန်းမှာသူက4ယောက်ဖြည့်တာအဲ့4ယောက်ကအဖြည့်ပုံစံကိုသူကပြအဲဒါကဘယ်လိုဖြည့်လို့ဘယ်နှမတ် short လဲဘယ်လိုဖြည့်လို့ဘယ်နှမတ် short တော်တော်ကြီးစိုးစိုးမှသူကအမှတ် short တာပုံမှန်တော့အဆင့်ကျော်ဆိုအမှတ်ပေးလိုက်ပေါ့4မှတ်5မှတ်ပေးလိုက်ပေါ့အမှတ်ပေးလိုက်နော်စေပေါ့ညကောက်တာခောက်ပါလားမရရင်အဲ့တော့ B ဆိုရင်ဆရာဆိုရင်ဒီပေါ်လေး3ကိုဒီပေါ်ပြတင်လိုက်မယ်နော်တင်လိုက်ဒီပေါ်တင်လိုက်တင်လိုက်တော့ဘာရလဲဆိုတော့ logarithm of B x 3တက်ပေါ့ဘက်က minus logarithm of နောက်စီကတ် Yeah. logarithm of 12 Yeah. ဟုတ်ပါလား အပြည့်အပိုင်းကင်းထားမလားဓမ္မကင်းထားမလား အပိုင်းထားလိုက်ပါအပိုင်းကင်းအပိုင်းကင်းကဟိုဖြစ်လာအပေါ်ကကြီးလာ ကြီးရ miss ဟိုဖြစ်နေ improper ဖြစ်နေ improper ဆိုရင်တော့သူ single ဖြစ်ရပြီလေအမှတ်တော့ပြီးတယ်နော်ဘာဖြစ်ရတယ်စိတ်လို့ထားဟိုဖြစ် improper ပဲထားလိုက်ပေါ့နော် miss ပြအောင်လို့ဒါဆိုရင်ဒီကောင်လေးကို8 power 3 divided by အစားဆိုရင်ဝင်ခတ်ကြမလို့နော်ဝင်ခတ်လဲရတယ်မခတ်လဲရသူကအစားကတစ်ခုလုံးအတွက်ခေါ်ထားပြီးသားဒါပေမဲ့အညောက်ဆိုဝင်ခတ်ရမယ်ဒီမှာကြည့်နော်ခဏလေးဒီကိုကြည့်အောင်ချက်ဒီလိုမျိုးဆိုရင်တော့ဝင်ခတ်ရမယ်အဲ့ဒီဆိုလည်းဝင်ခတ်ပြရမယ်ဘယ်လိုဖြစ်ဖြစ်ကတ်နေဒီလိုဝင်ခတ်ပြရမယ်ဘယ်လိုဖြစ်ဖြစ်နော်ဒီထားဒါအောင် section လိုက်ပါကောက်တာခောက်ပြီးတော့ဒီတိုင်းထားကြလိုက်ပါနော် logarithm တော့ b ကောက်တာခောက်ပြီးတိုင်းထားကြလိုက်ပါဒါစီလေးရမယ်နော်ဒါစီရိုးဆရာမပြောပြတော့ဒီကောင်လေးတော့လိုက်တော့ နည်းနည်းရေးလိုက်ပါလား အပိုင်းနဲ့ပဲလိုက်အပိုင်းနဲ့ပဲလိုက်တချို့အပိုင်းတွေကတချို့တသမတွေကဟိုပြန်ထက်တွေ recurring နေရှိတယ် recurring ကကိစ္စ recurring ဆိုပြဿနာရှိတယ်အဲ terminating ဆိုရင်တော့ပြဿနာမရှိဘူးနော် terminating ဆိုတော့ဒီတိုင်းထားခဲ့လို့ရ recurring ဆိုရင်ဒီကောင်ဆရာတူးဖြစ်သွားမယ်နော် ဆိုတော့နမဘီယာ recording ဖြစ် ဆို နေ ရင်အဲ့တိုင်းထားခဲ့လိုက်ပါဆိုပြီးရတော့စားတယ်ဘလာရလဲဘလာရလဲအပိုင်းလေးဘလာရလဲ 128 128 by 3 အောက်က43ဆိုတော့အပေါ်မှာ88လေးရမှာပေါ့84ဆိုတော့64လေးဒီဘလောက်လဲ128 by 3 ထိုင်ထားကြလိုက်ရောထိုင်ထားကြလိုပဲထားကြလိုက်ပေါ့အဲ့တော့ single local ဖြစ်ပြီလေနော်ဒါ simplifying ဆိုရင်လည်းဒါပေမဲ့ဒါတော့မမေးပါဘူးလားမမေးဘူးမျိုးပုံနဲ့မဝင်သေးဘူးဆက်မျိုးပုံနဲ့ဝင်လိုက်နောက်ကပုတ်တွေဝင်တော့နံပါတ် C ဆိုရင်ဆရာဒီမှာတက်တာနံပါတ် C ဆိုရင်ဘာဒီဘက်က logarithm of b ပေါ့နော်ဘာလဲဆိုတော့ ax y square by a ပေါ့နော်ဖြူဖြတ် a y square by a နော်နံပါတ် C ဆိုရမယ်နော်ဒီရလဲဒီကောင်ပို့လိုက်တော့ proof ဖြစ်သွားမယ် right အဲ့လိုဆိုတော့ဘာရမလဲဆိုတော့ဒီကောင်အဖြေရပါမယ်ဆိုတော့3 root 15ပေါ့နည်းနည်းလေးပါမယ်ရှေ့မှာ log ရှိမယ်နော် log ကိုမဆန်းတော့ဘူးမရှိတော့ logarithm of 2 ဝင်ခတ်ပြလိုက်26 ABCD ဗာမေးကြရှိလဲပြောပါခါလေးမေးလို့ရတယ်မေးကြရှိတယ်နံပါတ် C က log xy square divided by a base b ပေါ့နော်နံပါတ် D ကျတော့ log 3 root 15 base 2 3 root 15အရင်3 root 50မှာထားလိုက်လို့ရ ဒါထားပဲထားပြထား27 September နော် အေးပေါ့ရရင်တော်တော်လေးရရင်တော်တော်ရမဆောင်ဖြေလိုက်ဖို့ပဲကြည့်ပါနော်ဖြေလိုက်မယ်ဆိုဆရာ land all လိုက်ဖြေလိုက်မယ်ဆို A ရပါလဲ B ရပါလဲနော်ရမယ်နော်26ဆိုရင်ဒါဆရာ page တင်ထားတယ်နော်20ကုန်ကြည့်ကြအောင်အဲ့တော့
ဆက်ခွန်ကသူက same base ပေါ့နော်ဒါတွေကိုတဲ့သူက write each expression in the term of log 2 base b log 3 base b log 5 base b အဲ့လိုပုံစံလေးပြအောင် same base ဖြစ်အောင်လုပ်ပေးပါနော်ဒါပြောချင်တာဒီအောက်ကကောင်တွေအကုန်လုံးကအဲ့ဒါပါမယ်ပေါ့ log 2 log 3 log 5တွေပဲပါအောင်လုပ်ခိုင်းတယ်ဒီကောင်ကနည်းနည်းတော့ခက်တယ်နော်ဒါပေမဲ့ပြတော့ပြပေးမယ်ဆိုတော့ဒါကိုခုနက screenshot ဒါ single ဟို number 27 single မဟုတ်ဘူးเนาะအဲ့နှလုံးရပါ ချင်းကမဟုတ်သူကရနှစ်ခုတွဲလိုက်ရတယ်ဒီကအဲ့သုံးခုပိုင်ရတယ် အပေါင်းတော့လည်းရ ရတယ် အပွား235အမြဲပါနေရမှာမဟုတ်ပါဘူး အေးပေါ့တစ်ခုပါမှာလေ235တစ်ခုပါ တစ်ခုပါမှာအကုန်လုံးပါနေ ပါမှာအကုန်လုံးပါလာမလို့ရဒီမှာဒါတော့မပါတော့လေ တစ်ခုပါလေရတယ်နှစ်ခုပါလေရတယ်သုံးခုပါ တစ် လေ ခုပါလေရတယ်အခုပါလေရတယ်အခုမှပါတော့မရနော်အဲ့ဒါဆိုရှစ်ကိုပြောင်းလိုက်မယ်ရှစ်ကိုဘယ်လိုပြောင်းမလဲဆိုတော့ကြည်လေပါဝါဒါပဲရှိတာရှစ်ဆိုရပါဝါဘာပဲရှိတယ်ရှစ်ကို base ကဘယ်လောက်လဲဆိုတော့2 power 3ပဲရှိတာအဲ့ကောင်လေးဆရာရှေ့ပို့လိုက်မယ်3 log 2 base b ပေါ့အဲ့ဆိုရင်ဒီကောင်ကရဒါတင်ထားကြပြရနော်ဒါလေးပြောင်းအဲ့ PGG ပေါ့နော်ကြပါ ဒီခုနကလေ line left ပါတော့အဲ့ဒါ D ကလေ15 power 1.2ကိုဒသမနဲ့တွက်လိုက် ဟုတ်တယ်ဟို point နဲ့တွက်ကြမှာဒီမှာထားခဲ့ဒီမှာလိုပဲထားခဲ့မယ်လိုပဲ315 base 2ပဲထားခဲ့မယ်ဒီတိုင်းလေးပဲနော်အဲ့လေးပုံလာတယ် sub form မှာထားခဲ့နော် SURD ဆက် sub form မှာထားခဲ့ဒီတိုင်းပဲထားခဲ့ဟိုဒသမတွေတိတ်မပြဘူးအပိုင်းရင်းဆိုလည်းအပိုင်းရင်းနဲ့ပြရင်ကြောင်ပြရင်ဆက်လို့ကိန်းရောပြရင်ပြပါပြရင်တော့ပြလိုက်ပေါ့နော်အရန်ပြရင်တော့ပြလိုက်ဒါပေမဲ့ဒသမနောက်မှာ3နေရာ4နေရာလောက်ပြီးတော့မသွားနဲ့ပေါ့နော်ဒါဆိုရင်အများကြီးစားရမှာဒီကောင်ထိုင်ထားကြတယ်ပူကောင်းတယ်ရမလားဒီကောင်ကြည့်ပါဒီကောင်လေးဆိုတာ15ဆိုဘယ်လိုခွဲမလဲကြည့်ပါနည်းနည်းစဉ်းစားကြည့်တာတင်ကင်းလုပ်ကြည့်ပါဆရာမေးကြည့်မယ်နော်မင်းမြန်တော့ခင်အေး15ဘယ်လိုခွဲမလဲအာလီနဲ့ရအောင်ခွဲမလဲ လေး3နှစ်ချမ်း မင်းဒီတော့လေးလောက် ဟုတ်3 15ဆိုရင်3 5လေး 3 5လေးဆိုတော့3 multiply by 5ဆိုတော့ဒါဆိုပြန်ခွဲလိုက်ရင်အပေါင်းမတော့ဘူး log 3 base b log 3 base b plus log 3 log 5 base log b 5 base b ပေါ့နော်ရမယ်နော် okay အဲ့ဒါလူစုံတော့မေးကြည့်မယ်နော်တကယ်လို့မစုံဆိုရင်နောက်ပုတ်ကြုံပါပေါ့နော်နှစ်ခေါက်ဖြစ်သွားရင်လည်းစိတ်မဆိုးနဲ့နော်စာရန်ရလို့အဲ့လိုမှတ်လိုက်သဘောသူကဒီမှာကွာချင်းချင်းနဲ့မျက်စိလေးပါအေဂျင့်မို့ရှိလားအေဂျင့်မို့ ဟုတ်စီ ကြာပြောကြည့်ပါဦးဒါ980ဘယ်လိုခွဲမလဲ 29နဲ့30 အေးပေါ့ဒါပဲပါနော်တခါတန်းခွဲချလိုက်မယ်29နဲ့30နဲ့ဆို29ဆိုဒီလိုမျိုးခွဲလိုက်29ပေါ့နော်30ဆိုတော့5ညောင်းဒီလိုခွဲလိုက်ဒါကိုရှင်းလာတာတမီးရနော်29ဟဲ့30လေရမယ်နော်ပြီးမှအောက်မှာတခါတန်းခွဲမယ်3 log 3 base ပြီပေါ့နော်ဒီ power 3ကိုတခါရှင်းဖို့မယ်နော်တခါခွဲမယ် plus ဒါဒီလောက်ခွဲလို့ရတယ်နော်နောက်ပိုင်းဆက်လို့ကြာရင်ဒါဆိုမြင်ခွဲလို့ရတယ် log 10 of b log 5 base b ရဲ့ဟိုဘက်ကဘာလဲဆိုတော့ log 10 of 2 base b မစီရလားဟယ်လိုနော်နေရမေးနော်ကြာဒီကလေ27နဲ့root 5နဲ့မြောက်ထားလား3 root ဟုတ်တယ် 5 မြောက်တာမိဝါရှိလားအဖုံးရှိလား ဟုတ်ကြ မိပြောကြည့်ပါအောင်ဆရာ29ကဘာ3တက်29 3
3 အေး ထက် ဘယ်လိုတုံးတက်ဒီကောင်ကဘာဖြစ်မလဲ5 power ဘယ်လောက်ဖြစ်မလဲ 5 power 1.3 okay 1.3အော်ကောင်က16ဆိုတော့ နှစ်လေးထက် ဒါလေးကိုခွဲကြည့်ကြအောင်ခွဲကြည့်တယ်တစ်ခါခွဲမယ်အပေါင်းဆိုဘာလုပ်မလဲအမြောက်ဆိုပေါင်းမယ်ပေါ့3ခွဲကြည့်ပါဦး 3 lot ဟုတ်တယ်ဟုတ်ပါ base b နော်3 lot 3 base b ရဲ့ဒီကောင်လေးခွဲကြည့်ပါဦးဒီကောင်လေးခွဲကြည့်ပါဘာရလဲပေါင်း 5 lot lot b5 အဲ့ရှေ့က1.3ပေါ့နော်1.3 log 5 base b ရဲ့ဒီကောင်ကစားရတော့ဘာလုပ်ပြရမလဲစားရတော့ minus minus ဖြစ်ပြီနော်လွယ်ပါတယ် minus ဖြစ်ပြီးတော့ဘယ်ရောက်4ကရှေ့ရောက်တော့ 4 lot 2 4 log 2 base b ပေါ့ရမယ်နော်လွယ်ပါတယ်ဒါလေးနော်ဘာမှမခက်ဒီစနစ်ကြော်လို့ရတယ်နော်ဒီစနစ်ကြော်လို့ရတယ်နော်နောက်ပိုင်းကျတော့ဟိုနားလဲဆိုကြော်လို့ရတယ်ဟောမှာ EF နဲ့ဆောင်းတော့EF ကိုဆရာမပြတော့เนาะဒီတိုင်းလေးပဲအဖြေရရင်ပြောလိုက်တော့เนาะခဏလေးဆောင်းပြီးတော့10မိနစ်လောက်ဆောင်းရသူရှင်မင်းเนาะဖြေမရသူရှင်ဆရာပြပြပါ အေးဆရာ E လား နံပါတ် E ရ E က3 lot 2 base b plus 3 lot 3 base b minus 5.3 into lot 2 base b ဟုတ်တယ်အဲ့လိုတော့ရမယ်216ကဒါ63တက်ပေါ့နော်63တက်ကိုဆိုတော့တန်းခွဲလိုက်တော့ဒါတန်းရေးလို့ရတယ်နော်63တက်ဆိုရင်2 power 3နဲ့3 power 3ပေါ့ရလားအဲ့လိုခွဲလိုက်မယ်ဆရာအောက်ကောင်လဲအောက်မှာလည်းဘာရမလဲဆိုတော့32ဆိုတော့2 power 5အဲ့တော့2 power ဘယ်လောက်လဲဆိုတော့5/3ပေါ့2 power 5/3ပေါ့ဟုတ်ရပြီလေနော်ဒီလိုနံပါတ်ဒီလိုပဲရမလား3 log 2 base b plus 3 log 3 base b plus ပြီးတော့5/3 5 divided by 4/3 log 2 base b နံပါတ် e လေးရလားနော်နံပါတ် e ရလဲပါတယ် f လဲအဲ့လိုဖွဲ့ကြည့်6 4 8ကိုဖွဲ့1နဲ့5တည်တယ်5 3တက်5 power 3/2ပေါ့နော်ရှိမှာ root ရှိတာဒီကောင်ကဘယ်လောက်648ကဘယ်လောက် နှစ်3တက်နဲ့3 4တက်ဆရာ ဟုတ်လားအဲ့လိုလား ဟုတ် ဟုတ်တာခွန်ရပါနော် ဟောချပဲစားလိုက်တော့ အေးချစားတယ်ခင်ဗျာ ချစားဗျာ ဟုတ်တော့29လို့ပါလို့စားကြည့်ပါ29လို့9လို့စားကြည့်6 4 8အမြအစား9 22ရ22ကိုစား3ဆိုတော့ဟုတ်တယ်24 E က E ရဆရာ နှစ်3တက်3 4တယ်နော် ဟုတ် 3တက် 3 4တက် 3 4တက်ဝင်ခဲ့မယ်နော် ဟုတ် အဘေကခွဲချလိုက်ပါလားအကုန်လုံး right ခွဲလိုက်ပါ3 log 2 base b နဲ့4 log 2 base b နဲ့3/2 3/2 log 5 base b ဟုတ် နော်လဲပါ ဒီကနန်းကြီးရပါဝါရဆိုဘယ်လိုရှာပေးရလဲ648ဆိုဘယ်ပါနဲ့ဘယ်ပါနဲ့မြောင်ပါရတယ်ဆို အဲ့ဒါကုတ်တာရဲ့ခောက်ပါလေကုတ်တာကိုဘယ်လိုခောက်ချင်လဲဘယ်လိုခောက်ဘယ်လိုခောက်ချင်648ကိုစားဒီလိုအတူနည်းဆိုဒီလိုစားပေါ့ဟိုဝင်လိုက်တာ29ခုဝင်လိုက်29ခုကိုတည့်ရကောင်တစ်ခုကို16လို့18လို့ဝင်ကြည့်လိုက်ဟို29ကိုတည့်ရကွာ29ဝင်လိုက်ဘယ်လောက်ရအဲ့လိုစားခိုင်းဒါကြမ်းမဲ့စား29 အဲ့လိုစားတာဆရာ အဲ့လိုပဲစားမှာလေ အဲ့လို ဟိုလိုကလေးတန်းကိုစားတော့3နဲ့မစားတော့နည်းနည်းကြီးရခဏလိုက်စားကြည့်ပေါ့ ဟောလောက်စား အဲ့တော့648ကို3နဲ့29နဲ့စားတော့ဘယ်လောက်လဲဆိုတော့24ရနော်24ကိုစားလို့ရသေးတယ်ဗာလဲဆိုတော့2နဲ့8နဲ့စားလိုက်8 3လီပေါ့အဲ့လိုရပြီသင်တို့ချိန်လိုက်ပေါ့
ဒါလမ်းချလိုက်တော့3 power 4ဒီကောင်က2 power 3အဲ့လိုပဲဒီကောင်က2 power 3ဒီနှစ်ခုပေါင်းခြင်းဟာ3 power 4အဲ့တော့အဖြေရတာပေါ့ဒီတစ်ယောက်ကြည့်လိုက်နော်8အမြောက်81ပေါ့အဲ့ဆိုအဖြေက6လေး8ပြင်ရလိမ့်မယ်ကျွန်တော်ကြိုက်ကြည့်နော်နှစ်ခေါက်တော့ပြန်ခိုင်းကြည့်ဘာပဲကြရှိတော့နံပါတ်ဒီမှာကျတော့ဟိုကြံခဲ့လို့မပြီးဘူးဆိုရင်ဟုတ်အိမ်မှာတော့ကြည့်နော် E တို့ F တို့ကြံခဲ့ဆိုနေရာထားခဲ့တယ်နော်အိမ်မှာတော့ကြည့်ပေါ့အားလုံးတော့ပြီးပါတယ်ကြာအချိန်တော်တော်ကြာတော့စောင့်ပါတယ်နော်ဒီမဲ့တကယ်လို့ ဆက်တော့ ပြီးခဲ့ဘူးဆိုတဲ့သဘောဆက်တယ်ပြီးခဲ့တော့သူဟာဖြစ်လို့စဉ်းစားနေတာကြာလို့မပြီးဘူးဆိုရင်လည်းအိမ်မှာကောက်ကိုဆက်ပြကြည့်ပါနော်28ကပါ28ကဆယ်လို့ evaluate လုပ်ခိုင်းတယ်နော်ဘာလဲရှင်တော့ဒါလည်းရှုပ်ပါ28A ဆိုရင်ဆရာတို့ကဒါဆိုရင်သူက evaluate နော် each expansion เนี่ยသူက lot တွေရှင်းပြရင်ဖျောက်ခိုင်းတာဖြစ်တယ် lot တွေမပါချင်တဲ့ဒီတိုင်းကိန်းနေတယ်ပြခိုင်းတယ်နောက်ကိုစားကြည့်တဲ့ body က evaluate ဆိုတော့အကုန်လုံးခိုင်းတာအဆုံးလေးလုပ်ခိုင်းတယ်နောက်ဆုံးပြီးပေါ့အဲဒီကောင်ဆိုရင်ကြည့်အောင်128กว่าဘယ်လောက်2ပါဘယ်လောက်လဲ 2 power 7 နှစ် 7 root ရှိတော့2 power 7/2ပေါ့ရလား ဟုတ် root ရှိတော့7/2လေသူက7ဆိုတော့ဒါဆိုအဖြေကဘယ်လောက်လဲ7/2 7/2 right ရမယ်နော်ဒါကို 3.5 လေးရတယ်တက်လို့ရေးလေးရနော်အစိပ်ပြလို့ရေးတိုင်းထားကြလေးရတယ် 3.5 လေးရတယ်3.1လေးရတယ်နော်7/2ထားကြလေးရတယ်7/2ထားကြအစိပ်ပြလို့ရေးတော့ဘာဖြစ်စားမရှိပါဘူးအဲ87ကိုမြန်မကဖွဲ့87ဆိုတာ3 power ဘယ်လောက်မကြည့်ပါဘူး 3 3 power 3 power 3 power oh 2 power 4 အပေါ်4ရှိရလေးလေး16 16တော့သူပင်ကိုရှိရလေးရတဲ့နော်ဒါပဲဒါကိုရှင်းတော့အဖြေ16 system အဲ့လိုဖွဲ့ပါလေနော်ဒီမှာဆိုလဲ8ကဘယ်လောက်လဲပေါ့နော်1/2ပါဘယ်လောက်လဲဆရာ8ဆိုရင်2 power 3အဲ့ဒီကောင်မြန်မက1/2ဖွဲ့လိုက်တော့ output လိုက်တော့ power ပါပြောင်းအနှုတ်ကိုလမ်းလေးပြောင်းနော်အဲလမ်းလေးပြောင်းရင် power အနှုတ်ပြောင်းမှာလို့ဖြစ်တော့ရလားအဲ့လိုဆိုရင်ဒီမှာ2ပါးလေဒီခုလမ်းပြီးဖြောက်လိုက်တော့ဖြေက MSC ဖြေက -3 ရမှာနော် MSC ရလားမရရင်မေးပါရှစ်ကိုမြန်မကပြောင်းရှစ်က2 power 3အဲ့ဒါ output ချလိုက်ဘာလို့ပို့လဲဆိုတော့ base က half လို့လေနှစ်ခုတူအောင်လိုက်ညှိတာနော်နောက်ဆုံးမရတော့ဆိုကောက်တာခောက်နော်လုံးဝမရတော့ဆိုကောက်တာခောက်လို့ရနော်ဒါမှဒီကောင်လည်းခောက်ခွင့်ပေးတာပါပဲနောက်ဆုံးမရတော့ပါနော်ရတော့စဉ်းစားကြည့်ပါ ဒီက ဆောင်းပွဲပေးဖို့မသိ ဒီကဟို16ဟာဘယ်လိုပြောမလဲ ဘူးဟုတ်ပါလေ a equal to 2 power လောက် ဒီနော်ဆရာ ဒီဟုတ်တယ်လေရှစ်က2 power ဘာနဲ့ညီလဲ 3 3ရဲ့ညီတယ်အဲ့ဒီကိုပို့လိုက် power ပို့လိုက်ရင်ဘယ်လိုဖြစ်သွားမလဲအဲ့ power 1/3ဆို2လေ အော် အဲ့ဒါဒီနေရာမှာဆရာပါတယ်မလို့ ပြပါဦးမယ် အဲ့ power 1/3လိုက်ဘယ်လိုပဲလေ အော်ဟုတ်ကဲ့ဆရာ အဲ့တခုခြေလိုက်တော့ဒါဆိုရင်1/3ရ အော်ဟုတ်ကဲ့ဆရာ နော်အဲ့လိုလေးမြင်အောင်ကြည့်နော်ကြလား ABCD ရလားဟောပြလိုက်တော့ကြည့်လိုက် ABCD မရရင်မေးအခုတော့ RH မှာမေး ABCD တော့ကြည့်လိုက် ဒီကဘယ်လိုဟုတ်တာဆရာ အော်ဒီရတယ်မှာလေးမေးဒီပြမယ်နော်ဒီပြမယ်ဆရာနံပါတ် C ရလားနံပါတ် C ဟုတ်စီရတယ်ဆ C ရာ ရနော် C အားလုံးရဒီကိုဆရာပြမယ်နံပါတ် D ကိုကြည့်တော့သူက law အစတူ law 2 base 8ဒီအောင်တစ်ကိုရှစ်ပြအောင်လုပ်ရမှာလေအဲ့ကြည့်နှစ်ကရှစ်ကဘယ်လိုဆက်တယ်လဲပေါ့ရှစ်ဆိုတာဒီ2ပါဘယ်လောက်လဲ power 3 power 3 power ကိုဒီဘက်ပို့ခြင်းရင်လမ်းရင်းပြောင်းတယ်လေ8 power 1/3 is equal to 2ပေါ့ဟုတ်လား အော်ဟုတ်ဆရာ အဲ့ဒါဘာဖြစ်သွားလဲနှစ်တွေ့ရင်ဘာထည့်မလဲဒီနေရာမှာနှစ်နေရာမှာ8 power 3ဘောင်းထည့်လိုက်ပေါ့ဟုတ်ဒီနေရာမှာ8 power 1/3ပေါ့နောက်ခုတူပါထားရမလို့ equal to 1/3ရကြလားရရင်မေး ဟုတ်ရတယ် ဆရာသမီးကလေအဲ့အပုတ်ကိုနှစ်ကို3ထပ်တင်လိုက်တယ်ပြီးတော့အဲ့3ကိုအရှိပြန်သွားလိုက်တော့ 1/3 ဖြစ်သွား
ပြေးလို့မရဘူးဒီက base ကိုလာ ဟုတ်တယ် base base ကို ကို တင်တာ base ကို2 power 3လောက်လိုက်တယ်ပြီးတော့အမှ2 power 3လောက်လိုက်တယ်ရှစ်ကိုနှစ်ပြောင်းလိုက်တယ် ဟော ဆရာ तू ကမတင်ရသေးရဟာ တော့မတင်ရသေးဟာဒီ base ကိုပြောင်းပြီးလှန်လေးပို့လိုက်တာတော့ပါ ဟုတ်တယ် ဒီက8ကိုဖြတ်ပြီးတော့2 power 3ပြောင်းလိုက်တယ် အင်း ဒီမှာ2ပေါ့အဲဆိုဒီ3က8ကိုပို့ရင် 1/3 နဲ့ပို့ 5 3 နော် ကျန် ဒါဆိုလော10ဒီမှာလောရအကုန်တင်လိုက်တော့ပို့ပေါင်းမယ်ပြီးတော့ပြတ်ပါ အဲ့တော့1/3ပဲကြာအဲ့လိုရ အဖြေရလုပ်လို့ရ Oh, so much. Now, E နဲ့ F နဲ့တူမလို့နဲ့မတူဘူးသတိထားနော် E နဲ့ F နဲ့နော်အပေါ်နဲ့အောက်နဲ့ကွဲနေတယ်ဒါလည်းမင်းတို့လှည့်ကွာနေသတိထားတက်ကြည့်ပါ E နဲ့ F နဲ့ပေါ့ကိုလေးကြိုးစားကြည့်လိုက်နော်မရရှိရင်ဆန်တော့ကူညီပေးမယ်မင်းတို့ရရှိလားတို့တက် ဟုတ်ရှိတယ် တို့တက်ဆရာနာမည် E ပြောပြအောင်3 power half နဲ့အပေါ်တက်တော့ဘယ်လိုက်ရလဲ3 power ဘယ်လိုက်ရလဲ 3 power minus 7/2 minus 7/2အခုချေတော့ဖြေရ minus minus 7/2 ရမယ်နော်လဲပါ F က 1.8 ရဟုတ်လား 1/8တီတီခ1/2နဲ့အောက်က4ပြရပါလေ ဟုတ်တယ် 1/8 1.8 တော့ဟုတ်တယ် ဟုတ်ဟုတ် အဲ့တော့အောက်ကမှရှိလားအောက်ကမြတ် ပြရပါလို့ဆရာ ဆရာပြောပါဦး3ကဘယ်လိုသွားမလဲဒီ3ကဘယ်လိုသွားမလဲ ခဏဟိုက3က3 1.2 ဘယ်လိုသွားအောက်က81ကဘယ်လိုသွားမလဲ 3 power 4 အဲ့တော့နှစ်ခုအကုန်လုံးတူသွားတဲ့အတွက်အပေါ်က 1/2ပဲကျန်တာအောက်ကဘယ်လောက်ပဲကျန်မလဲ 4 4ပဲကျန်တယ် 1/2ကိုတီးပြီးတော့4နဲ့စားလိုက်တော့တန်ငိမ့်ပြောင်းလိုက်တော့1/8 ဟုတ်ပါ1.8လေဟုတ်ပါ ဟုတ်တယ်ဒါမှန်တယ်1/8လေ ဟုတ်တယ် 1/2ကိုထားခဲ့4ကအပေါ်တက်လန်ငိမ့်ပြောင်း 1/4 လို့ဖြစ်သွားမှာ 1.8ဖြစ်ပါဟုတ် ဒီကြောင့်1/8နော်ဒီမှာ F ရလားအားလုံးရလားဒီမှာ F ဆရာ G မရအောင်ဆရာ ရမရခဏနော်ဆက်တယ်မှာအာသွင်းကျိုးနေညှိ ဆရာတာဒီ E နားမလဲဘူးလား အာဘယ်လိုအင်းရမလဲဟုတ်တယ်ပါလေ3 power 1/2 3 power 4လေ4အပေါ်တက်ရင်မဖြစ်သွားမလဲ အဲ့ဒါမင်းဒါ minus ပဲ F ရတယ် minus ကျန် half အဲ့လေ half minus 4လေ ဟုတ်တယ် နှစ်ပိုင်းတစ်ပိုင်းကအနှုတ်လေးဆိုတော့4တွေက half short တော့3 1/2ပေါ့ minus 3 1/2 တွဲလို့ရေးလိုက်ရတယ်ဒါမှမဟုတ်3/5ရေးလိုက်ရတယ် ရအဲ့ h ကလေ3/2ရ h က ဟုတ်တယ် ဟုတ်မယ်ဟုတ်မဟုတ် ဟုတ်တယ် 4ရ8ကဘယ်လိုဆက်သွယ်လဲပေါ့နော် ဟုတ်တယ် ဒါမှဘုံ အဲ့ဒါ h ကလေလောတန်းတင်ပြီးပို့လွယ်တယ်အေး လောနဲ့ပဲတွက်လိုက်တော့ဆရာ အေးတက်လိုက်ရတယ်တော့ပါ h ကလောတန်းတင်ပြီးပို့လွယ်ဒါဆက်ထားခဲ့လိုက်ဒီကောင် h တွေကတအားစဉ်းစားဒီမတင်ရသေးဘူးကွာအခုလောက်ထိလည်းသိရဆိုရင်ဒါတော်တော်စဉ်းစားရမှာရှစ်ကလေးကဒဲမချိတ်ဘူးအပေါ်ကနံပါတ် D ဆိုရင်ဒဲချိတ်တယ်တော်သေးရဟိုကပို့လို့ရတယ်ရှစ်ကလေးကမချိတ်တော့ အဲ့အဖြေဘယ်လောက်ရလဲ ရလဲနံပါတ် G လား G ကမတွက်တယ်ဆရာ G က ရ5မဟုတ်လား G က5ပြောင်းလိုက်လေ2ရမှာပေါ့ 5ပဲ5ရအမို့ငါလေးနဲ့ဆမ်း အော်ရပြီဆရာရပြီ သူချေပါလေလို့ချေ ရ ပါ ပြီ လေ ရပြီဆရာ ဒီလိုလေးရှင်းပို့လိုက်လေ ရ
2 log 5 base 2အောက်က log 5 base 2ပဲလေဟုတ်ဘူးလားအဲ့လိုမဟုတ်လား ကြည်မှာဟုတ်တယ်ဆရာ နော် ရ အခုကြည့်တော့ဖြေ2ပေါ့အရန်ခက်နေကုတ်တာခောက်လိုက်နော်ကုတ်တာခောက်ကြည့်လိုက်ကုတ်တာတဲ့ခောက်လိုက်ကုတ်တာခောက်လာပြီ log base တွေဆရာပြပေးမယ်ကုတ်တာတော့ရှိရရှိနော် software ဖွင့်တာများတယ်ဆိုတော့အဲ့မှာဆိုတော့ဖွင့်လို့ရတယ်လားမသိဘူးအဲ့ကုတ်တာမှာလေတလားဟိုရှိတယ်ညာဘက်အစောဆုံးမှာလေ on ရဲ့အောက်မှာ log ရှိသလား on ရဲ့အောက်မှာလေအဲ့နှိပ်လိုက်အဲ့ log base အကုန်ပါတယ်နော်ဟုတ်လားအခုဆရာခောက်ကြည့်လိုက်မယ်ဒီကောင်လေးနော်အခုဆရာမသိဘူးနံပါတ် G ကိုခောက်ကြည့်လိုက်မယ်စားအရင်ခံလိုက်မယ်ပြီးတော့ log base က2ဟိုဘက်က25အောက်ဆင်းမယ်ဒါတော့ဒီရောဒီတရားနော်ဒီနော် နော် base က2ဟိုဘက်က5ဆိုတော့ဒါပါရဖြည့်2ရတယ်ပေါ့နော်အကြည့်ရလားအလုံးကြည့်ရလားနံပါတ်ကြည့်ဆရာရှင်းတဲ့ကလို့လား ရပါ ကိုရင်ပြောပါပြပေးမယ်နံပါတ်ကြီးကခုနကြလို့ပဲလေနော်ဆရာခုနတက်လိုက်တယ်ဒီက5 square လေဟုတ်တယ်မလား5 square ဆိုတော့ဒီကောင်5 square ရှေ့ကို2ရောက်အောင်မယ်ဒါပဲချက်လဲဆိုတော့ log 5 base 2နှစ်ခုခြေလိုက်ပေါ့ဖြေရ2ပေါ့ right အဲ့မယ်နော်ဒီကောင်ဆက်ဖြတ်လိုက်တာလေးဒီဟောမနေရရှိနေရရှိကဲနံပါတ် H တစ်ချက်ကြည့်အောင်နော်ဆိုတော့လောတော့မတင်ရသေးဒါပေမဲ့အဲ့ဒါကိုနည်းနည်းရှင်းပြလိုက်ကဲရှစ်ကိုဇယ်လိုများမက4ဖြစ်အောင်လုပ်အောင် base ကိုအဲ့တစ်ချက်ကြည့်အောင်အဲ့တော့ရှစ်ဆိုတာဟိုဖြစ်နေဖြစ်နေခဏလေးအဲ့တော့ရှစ်ဆိုတာဘယ်လိုမြင်လဲဆိုတော့2 power 3ပေါ့ဒါမယ်နော်ဒါကိုများမကဆိုတော့4ပြောင်းအောင်လုပ်အောင်အဲ့တော့4ပေါင်အောင်လုပ်ရမယ်ဆိုတော့ဇယ်လို2 power 2ပေါ့အပွားကောင်ကို3/2ပြောင်းလိုက်ပေါ့ဒါရှင်းလားဒီနှစ်ခုကြည့်လိုက်ရင်2 power 2ပြန်ရတယ်လေနော်အဲ့ဒါဆိုတော့ရပါပြီဒါဆိုဘယ်လောက်လဲဆိုတော့ဒီကောင်က4 power 3/2 is a 8ပေါ့4 power 3/2 is a 8ပေါ့နော် is a 8ဒါရှင်းရတယ်အဲ့ဒါဆိုတော့ရပြီရှစ်ကဲလေးရဲ့ relation ရတယ်အားလုံးရှင်းလားဒီကောင်အဲ့လိုတော့ရှင်းလားဆရာခုတင်တာရှင်းလားမသိ ဟုတ်ရှင်းပါတယ် အဲ့တော့မှဆိုတော့ h ကိုအဲ့ဒါပြန်တွက်ကြည့်မယ်ပေါ့နော်အဲ့ဆိုရင်အဲ့ဖြည့်ရပါပြီနော်တွေ့ရတူရနေဖြည့်ထင်းနေအဲ့ဆိုရှင်းနေမှာဆရာဗာထည့်မလို့4 power 3/2ပေါ့နော်အဲ့ဆိုရင်အဲ့ဒါ document save လုပ်သူက5မိနစ်ခါ save ရဆို3/2ပေါ့နော်တရားရလိမ့်မယ်ဟိုလောတင်ပြီးတော့လွယ်သွားလိမ့်မယ်နော်လောတင်ပြီးဒါတော်တော်လွယ်သွားလိမ့်မယ်အခုကလော30တိမတင်ရသေးတော့ဟိုတိတ်ပြီးတော့ဟိုဘယ်လိုခေါ်မလဲနည်းနည်းရှုပ်မျက်စိရှုပ်အမေကရှိအောင်28 A ရနဲ့ H3 ခုနဘာဖြစ်လဲမသိဘူးဒါရွာတယ်အီးမှာပဲရွာတယ်နောက်ပို့ရ နံပါတ် F ခေါ်ရတာ F ဘုံရတယ် ရလားဟော E မှာရွာလဲသွားတာအဲ့ဒါဆိုတော့တော့မယ်နော်အားလုံးပြီးပြီဆိုရင်ဆရာ28ဒါ document ဆေးလိုက်အီးပြန်ပြောပါ နံပါတ် E အော်ဒါနံပါတ်ခုနပြောတာလေရလား မရ အဲ့တော့နံပါတ် E ရတယ်မှာလေးဒါရဲ့3 power 1/2အောက်က4 3 power 4အပေါ်တက်ရင်3 power 1/2 minus 4ဟုတ်လား ဟုတ် အဲ့ဒါပိုင်းညိတာလေပိုင်းညိတယ်ဘာပြောတာလဲ8 1နှုတ်8ဆိုတော့ minus 7/2ပေါ့ ဟော ရဒီရောက်သွားမယ်ဒီအကောင်ပေးချလိုက်ရလားဒါဝေးတွေ့ရများစမယ်ဝေးတွေ့တော့လဲပါတော့နင်းလေးတွေ့ပေါ့နော်โอเคနောက်တစ်ရသွားမယ်ဆရာနောက်တစ်ရှိသွားနံပါတ်ဘယ်လောက်ပါလဲဆိုတော့ဒါပြီးပါပြီ FACS လဲ emulator stop working ပြလိုက်ပါမယ်စဝိုင်းများဖွင့်
solve the following equation for x နော်ဒီကောင်လေးကဆို 3x - 1 and log 2အဲ့ဒါဆိုဒီနှစ်ခုပါလို့ဒီမှာရှင်းလို့ရတယ်ပြောပါအောင်နှစ်ခုပါအောင်ထားလဲအလဲမှာ ဟုတ်တာ နှုတ်ရင်ပါလို့ရလဲ စားလို့ စားလို့ရတယ်ဆိုတော့ဒီကောင်ဒီလိုလေးပေါ့နော်စားရင်ခွင်းမခတ်လေးရပါတယ်နော်ဒီကောင်အစားဆို 3x square minus 1 divided by 2x ပေါ့ဟိုကချမ်း0ပေါ့ဒါဆိုတော့ဘာပုံစံပြောလဲ log ပုံစံပြောင်းလဲပေါ့နော်အဲ log ပုံစံပြောင်းရဆရာတို့ဒါ expression ပုံစံပြောင်းလဲဘာရင်းလဲဆိုတော့ဒါ number ဆရာတို့ y နာ number base က2 power က0ပြန်လားနော်ဒါ u တဲ့ပုံမှန်လေးဟိုးရှိရလို့ပဲ 2x square minus 1 by divide sorry 2x square နော် 3x square minus 1 over 2x is equal to ဘာလဲဆိုတော့2 power 0ဒါကောဆက်ရှင်းလိုက်တော့ခေါ်ရပို့တစ်ချက်ကလေးပြန်ခေါ်တယ်ပြန်ပို့ရလား ဟုတ် တော့ကမျိုးရှင်းလိုက်ပြီတော့ဆက်ရှင်း ဟုတ် ဒီနှစ်ခုထွက်တယ် ဟုတ် နှစ်ခုထွက်ရင်အပေါင်းပဲယူအောင်မနှုတ်ယူလို့မရနော်အဲ့ဒါကိုဆရာပြီးရင်အခုတစ်ခါရှင်းပြမယ်အပေါင်းဘာလို့ယူအောင်လဲနှုတ်ဘာလို့ယူလို့မရလဲ ကြာအဲ့29ကမေကိုခုရေ0ကကူပါမှာလား ဒီခေါက်ပါဘောသူကဒီတစ်ခုလုံးရှင်းခိုင်းတာ ဆရာ x equal to minus 1 by 3 or x equal to 1 minus နဲ့ဟောမှဆိုယူလို့မရအောင်နော်အဲ့တော့ reject impossible ပေါ့ is equal to minus 1 by 3 or ဘယ်လိုရလဲ x equal to 1 ဆိုတော့ဒါ impossible ပေါ့နော်အဲ့ဒီကတော့1ပဲယူအဲ့ပြီးရင်ရှင်းကြမယ်နော်ဘာလို့1ယူလဲ ဆရာတွားလက်ခဏတော့ minus 1.2ရောဆရာ impossible ရေးပြမှာ ရေးပြအောင် impossible ဒါမှမဟုတ် undefine လည်းရနော် ဆရာတွားလက်ခဏတော့ ဟုတ်တော့ဗျာဆရာဟနာပြောတယ်ဒါမကြားတော့ဒီ minus အဖြစ်နေထားလို့မရဘူးဟုတ်လား ဟုတ်တယ်အဲ့ပြီးရှင်းပြမယ်လို့ဆရာနော်အခုတော့ဒီတိုင်းရေးလိုက်အောင်ဥစ္စာဟိုတန်းလိုင်းဖြစ်နေ အဲ့ဆို1ပေါ့ဟုတ်လား အဲ့တော့1ပဲယူမှာဖြီးဒီကောင်ကြောင့်ဒီကောင်ဒီဘက်ချမ်းအောင်ရဘယ်ဘက်ချမ်းရဒီရကြောင့်ဒီမှာအနှုတ်ဖြစ်နေ x အနှုတ်1မှတူနိုင်တော့အဲ့တော့နည်းနည်းလေးကျတော့လက်ရှိရေးရတယ်ပေါ့4ပေါ့နော်4ဒါမှမဟုတ်ဆင့်ပေါ့နော်ရတယ်ဆင့်ဆရာဘာလဲဆိုတော့ log 2 minus ထည့်လိုက်မယ်ဆိုရင် x ညမှာဆရာထည့်လိုက်မယ်ဆိုရင်ဒီကောင်က is undefined ရလားအဲ့လိုမျိုးနောက်ပြလို့မရဘူးကောင်နော်ဒီတစ်ခါလုံးဆရာတို့ power base ကိုအပေါင်းပဲယူရယ်နော်အပေါင်းပဲယူရတဲ့အတွက် base ကိုအပေါင်းလို့စဉ်းစားတဲ့အတွက်နောက်ပြလို့ဖြစ်ရတဲ့အများကြီးပေါ့ပြီးဆရာ law 3 law ရှင်းတာပို့လိုက်မယ်နော်ဒီဖြေရတော့မပို့တော့ပါဘူးမင်းတို့အားလုံးစာအုပ်ထဲမှာရှိရဆိုနော်ဖြေတွေအားလုံးလည်းရတယ်ဆိုပို့တော့ဒီဟိုတနည်းပို့ရောက်တော့ဖြစ်29ရလားအဖြစ်2ရလား log ကဟို minus မို့လို့ဟိုမရ ဟုတ်တယ်အနောက်ထည့်လို့မရ ဟုတ်ကဲ့ 1.3 or db ရလားအားလုံး db ရလား1နဲ့ရလားဒီကောင် reject ပေါ့ impossible no solution ရနော် undefined စတစ်ခုပေးလိုက်ရတယ်ဒီမှာ x equal to 1ထည့်လိုက်ပါနော်ဒါတော့ဒါ log တဲ့ခါတော်တော်လေးအဆင်ပြေသွားတယ်ဒါဆိုနောက် chain of base ကိုဟုတ်ပြန်ဒီဟောင်းကြော်ပြန်မယ် trail ခဏကြော်ပြီးအောက်ကဟိုတော့ဒီလောက်ဆိုတင်လို့ရတယ်နော်စာရရတော့လို့ရတယ်လောက်ဆို
ဆော်ရရလေကောက်ကိုနည်းနည်းလေးတွက်ကြည့်လိုက်ပေါ့နော်ရတဲ့ဟာလည်းတွက်ကြည့်အောင်နောက်တစ်ပတ်ဆယ်ပဲနောက်တစ်ပတ်အင်္ဂါမှတွေ့ပါဆိုနော်တိတ်နိုင်ပေးပါအရင်လိုပေါ့နိုင်ခွက်စာလောက်ပဲပေးပါနော်ဒီဘောဒီဘလုံးစာမှာနိုင်ခွက်တစ်နိုင်လောက်အခုလိုပေါ့ကွာထားပါတော့26 29 28ဒီတော့မို့ဆိုမင်းတို့အလုံးလုံးကြာနိုင်ခွက်လောက်ပဲလေအခုညံ့နေတာစိတ်တော့ရတယ်ဘာမှမခက်နိုင်ခွက်ပြင်ပို့ချလို့မရဘူးဒီ AMS ကဆိုအချိန်မလောက်ဘူးနော်လူပါနော်အရင်တွတ်လေးနဲ့မြန်လေးသင်စဉ်းစားဖို့ကြောက်ပြရနော်အဲ့တော့အချိန်လေးကိုအရင် e လေးဆွဲလို့မရဘူးဒီ father ပြော mask ကအချိန်မလောက်ဘူး EMS မဟုတ်ဘူး EMS ကလောက်တယ်ဒီကောမလောက်ဘူးလောက်စားကိုလုံးဝဟိုပတ်တိပတာအချိန်လူပါတယ်10ပုတ်17ပုတ်မိတာအဲ့လောက်ဝင်ချင်းမိတာတပုတ်2နာရီဖြစ်ရတယ်ဆို2နာရီဆိုရင်တပုတ်ကိုလောက်ပေးရမယ်10မိနစ်တော့10မိနစ်ကျော်လောက်ပေးရပုတ်10မိနစ်လောက်ပေးရ15တော့မရ15တော့10ပုတ်လည်း10မိနစ်ဆိုလည်း10မိနစ်လောက်တော့မှန်းကြပါအပုတ်ချီးပါ17မှတ်တန်လို့10မှတ်တန်လို့10မိနစ်လောက်ပေးရအဲ့လိုဒီရှင်းနော်ဆရာ law ကိုအနှုတ်ရှာမရဆရာရှင်းပြပေးမယ်နော်ကြည့်ကြည့်အောင်အနှုတ်ရှာတော့တယ်အဲ့ဆိုရင်ဖတ်ဆောင်ရတော့လို့ရတယ်ဆော်ရရရှင်းပြမယ်ဒါခုနရှင်းနော်ကြည့်ကြည့်နော်ဒါဆိုတော့ power ကဒီခန်းတစ်ခန်းလုံးမှာ power က positive ဖြစ်တယ်နော် positive ဘာလို့လဲဆိုတော့တတ်ချက်တစ်ခုပေးထားတယ်ဒါမို့ဆို message ချုပ်အောင်ပေါ့အနှုတ်တွေပေါင်းလို့ဆိုမင်းတို့အနေနဲ့ message ချုပ်တယ်အဲ့ဒါထားပါတော့ log ဒီကောင်က base က b ပေါ့ဟိုဘက်က x ပေါ့ equal to ဆိုတော့ဘာလဲဆိုတော့ဒါပါ equal to ဆိုတော့ n ပေးလိုက်နော်သူရင်းနေကြလို့ရင်းနေကြနော် n equal to x ပေါ့ဒီမှာဆိုရင်ဘာလဲဆိုတော့ b နဲ့ n နဲ့ကဒီကောင်မှာ n ကဘာလဲဆိုတော့ greater than 0ပေါ့နော်အဓိကဆိုတော့ base ကိုအပေါင်းယူတာပေါ့ဘာလို့ base ကိုအပေါင်းယူလဲဆိုတော့မင်းတို့ကြည့်ကြည့်လေ power တွေက base ချတော့မှဆိုတော့အဆင်ပြေမှာပေါ့ဥပမာ2 power တို့3 power တို့4 power တို့အဆင်ပြေတယ်2 power minus 2 power တို့ဒါကြည့်ရတာအဆင်ပြေတော့လို့ဖြစ်နေဒါဆိုရင်ကျတော့တက်လို့မကောင်းဘူးပေါ့နော်အဲ့တော့မင်းတို့စာအုပ်ကအခု log စာအုပ်ဆိုတော့တင်ရတယ်ကိုတန်းက log စာကဘာလဲဆိုတော့30ကိုချိန်ခံထားတာနော်ကိုတန်းကမင်းတို့အခုတင်တဲ့ဟိုအစိမ်းအောင်စာအုပ်ကြီးနော်ဆရာတို့ဟိုကိုတန်းစာတင်ပြီးသိပါတယ် log စာအုပ်ကြီး physics မှာလည်းပါတယ်နော်ကိုတန်း physics တင်တဲ့လူတွေလည်းသိတယ်အဲ့အစိမ်းအောင်စာအုပ်ကြီးအားပါတယ်30ချိန်ခံထားတာဒီကောင်တွေက base က30ရှိတယ်အဲ့30ရှိတော့သူ့ကိုဘာလဲဆိုတော့3လုံးဆိုရင်သူကဘယ်နှစ်နေရာယူလဲဆိုတော့2 point လိုက်တယ်ဟုတ်ပါလားအရင်တော့ဆိုတော့ဒါဟိုတင်ထားပြီးရင်သိမယ်နော်အဲ့သူက234ကိုဘယ်လိုယူလဲဆိုတော့10 power 2 point လိုက်တယ်2 point ကဘာလဲဆိုတော့10 power 2နဲ့3ကြားမှာရှိလို့နော်2 point လိုက်တာဘယ်လိုဒီကောင်ကဒီလိုဆိုရင်10 power ဘာယူလဲ3 point ပေါ့နော်10 power 3နဲ့4ကြားမှာရှိတယ်1000နဲ့1000ကြားမှာဒီကောင်ရှိတယ်10 power 3 point ယူပြရတယ်ရမယ်နော်အားကြောင့်ဆိုတော့3လုံးဆိုရင်တနေရာ short ရပါဒါကြောင့်ဟိုးတော့ဟာနော်ဒါဇာတို့အစိုးရဒီဘက်ကျောင်းကအစိုးရကျောင်းကဟာနော်ဆိုဒီဘက်ကျောင်းကြတော့မလိုတော့ဘူးပေါ့နော်ကွန်ပျူတာခောက်လိုက်တော့ဒါတွေသိမှတ်စရာမလိုတော့အဲ့တော့ b နဲ့ n နဲ့မဖြစ်ရမယ်ဆိုတော့ x 0တက်ကြီးရမယ်0နဲ့ညှိလို့လည်းမရဘူးเนาะဆိုတော့ညှိလို့လည်းမရကြည့်ရအောင်ညှိလို့မရကြည့်ရအောင်ကဲ2 power 3ကိုဆရာခေါ်လိုက်မယ်2 power 3ကဘယ်လောက်လဲဆိုတော့8ဒါကိုလောကနဖုန်းပြောင်းကြည့်အောင်ပြောပါအောင်လောကနတော့ပါမယ်ပြောကြည့်အောင်လောနာမဘာကတ်နာမကတ်တယ်ဆိုတော့ဟိုတော့နာမကတ်တော့လော a base 2ဘက်ကပါပါလေကြလားမှတ်မိလားဟုတ်မှတ်ဘုံရဟာလေလောက်ပါမယ်နော်နည်းနည်းလေးပြောပြပါဟုတ်ဆရာဘာမသိအောင်သွားပြီဒါဆိုမှ2 power အနှုတ်သုံးသွားမယ်နော်2 power minus 3ဆိုဘာရမလဲဟုတ်ကဘာရမလဲ1/8 1/8 right အဲ့လိုဆိုရင်ကြည့်အောင်ဒီဘက်ချမ်းကောင်လောကနဖုန်းပြောင်းကြည့်မယ်ပြောlog log 1/8 1/8နော် log 1/8 base က base 2ဟိုဘက်က minus 3ပေါ့ okay နောက်ပြီးဆရာ base ကိုနှုတ်ခံလိုက်မယ်base ကဆရာမရှိဘူးနော်မရှိဆိုတော့ log မှာရှိတယ်ဒါပေမဲ့အခုမတင်တာ minus 2 power 3ဘယ်လောက်လဲပြော
minus 1 by 8. ဟုတ်တယ် minus 1 by 8တော့ပြောကြည့်အောင်ဘယ်လောက်လဲဟိုမှာလက်ခံလိုက် log Log minus 1 by ဝင်ခက်လိုက်မယ် 8 နော်ဝင်ခက်လိုက်မယ်ဒီပေါ်လို့ပေါ့နော် minus 1 by 8 by 8. ဒီလိုပေါ့ base ကဘာလဲဆိုတော့ Base minus minus 2 minus 2 minus ဝက်ချ 2. မ်းကောင်က 3 3ပေါ့အဲဒီဘန်းကကျွန်တော်မသိဘူးဘာလို့ဆိုတော့ base ကဘာလို့အပေါင်းယူထားတဲ့အတွက်နော်အောက်မှာတစ်ခုတည်းကြည့်မယ်နော်တရားဆက်သွားလိုက်မယ်ကဲကြည့်2 power minus 2ပြီးတော့ဒါဆိုဆရာပြီးသွားပြီနော်အဲ့တော့ minus 2 power minus 3ဆိုရင်ရောပေါ့အဲ့တော့ပြောကြည့်ပါ minus 1 by 8. 2ပဲ ဟုတ်တယ် ဟုတ်ပါ minus နော် minus 1 2ပဲအဲ့တော့2ရဲ့3ရဲ့တော့2လို့ဖြစ်နေမှာဟုတ်လားဒီကောင်လေး log 3တဲ့အခါမှာတတိတာဒီကောင်ကိုကြောက်ဖွဲ့ကြည့်လိုက်ပြီကြည့်အဲ့တော့ minus 3လို့ပြောတဲ့အတွက်ဒါကိုဆရာပြန်ငင်းပြောင်းလိုက်မှာဖြစ်သွားပြီ1 by 2 power 3အဲ့ဒီကောင်ကနေပါအောင်ဒီကောင်က1 by မဟုတ်လေ ဒီကောင်ကဟိုဖြစ်ပါ minus ဖြစ်ပါ minus 8 နော်ဆရာမကြည့်မိလိုက်ဘူးတူတူပဲဖြစ်ဒီကောင်က minus 8ဖြစ်နော်ဒီကောင်ကဘယ်လောက်လဲ ဒီကောင်က minus 1 by 8. ဒါစီ minus 1 by 1 by 8ဒါတော့ဘွားကောင်တူတူပဲပါနော်အဲ့တော့အဲ့ log ၄ခုရှိရပေါ့ဒါဆိုတော့သိပြီသားအဲ့ log လေးကမှဆရာအောက်ကကောင်ကိုဒါမသုံးဘူးဒါသင်လည်းမသိဘူးဒီကောင်လေးကအနှုတ်တွေမလို့နော်အဲ့တော့အပွားကောင်ပဲတစ်ချက်ကြည့်ပေါ့နော်အပွားနှစ်ခုဒါရှိလို့ပြပြပေးရနော်ဒါလေးက1 by အမေခောက်တာခောက်လို့မရအောင်ဒီကောင်လေးကိုလေ minus 1 by ဟောလဲဆရာတို့တတ်မှတ်ထားတာသင်ချာမှာကဒီ log base တွေကိုဘယ်လိုယူလဲဆိုတော့ log base တွေကိုဆရာဘယ်လိုယူလဲဆိုတော့အပေါင်းလိုပဲယူမယ်ပေါ့ဘောဒီယာနော် log base တွေကိုဆိုတော့အပေါင်းလိုပဲယူဆတဲ့အတွက်အောက်ကနှစ်ခုကိုဆိုတော့သင်ချာနေတယ်မှာမထည့်ထားဘူးလုံးဝအဲ့မင်းတို့ log မှာ base ကိုအနှုတ်ထည့်ကြည့်အဲ့ဒါပြလိုက်မယ်ဒီဘက်ချမ်းကိုထည့်ကြည့်အောင်နော်ဒီကောင်ကိုသွင်းကြည့်လိုက်အောင်အနှုတ်သုံးလို့မပြအောင်အဲ့ဒါပြလိုက်မယ်နော်ဒီကောင်လည်းသွင်းကြည့်လိုက်အဲ့ဒါပြလိုက်မယ်သုံးလို့မပြအောင်ဒါပေမဲ့သင်ချာမှာတော့ဆရာတို့ရှိတယ်ဒီနယ်ပယ်တွေရှိတယ်နော်ဒါပေမဲ့ဒီကောင်အောင်ဆရာတို့ဖြတ်ထားတယ်ခဏလေးမသုံးဘူးပေါ့ဒါရဲ့နောက်မှလာပါပေါ့နော် log အနှုတ်တွေနဲ့ပါရဲ့နော် impossible image တွေဒီကောင်ရှုပ်လို့အဲ့တော့ဘာလို့ log တွေကိုအပေါင်းပဲသုံးလဲဆိုတော့ဆရာတို့အပေါင်း base တွေကကိုယ့်အတွက်လွယ်လို့အဆင်ပြေလို့အနှုတ်နဲ့အပေါင်းနဲ့ကွာတူတူပဲကိုဆရာတို့ဘာသုံးလဲမကြည့်ဒီကောင်ဆိုရင်အနှုတ်ထည့်တာပဲလေဟုတ်လားဘာမှမထူးဘူးအဲ့ဒါဘာကိုသုံးလဲဆိုတော့အပေါင်း base ကိုသုံးပါမယ်နော်အဲ့တော့ဒီနှစ်ခုမှာဒီနယ်ပယ်ကိုခဏလေးဆရာဖြောက်လိုက်မယ်နော်ဖြတ်လိုက်ဒီကောင်နယ်ပယ်ဖြတ်လိုက်မယ်အဲ့ဒါမှကြည့်ကြည့်အောင်တကယ်လို့ဒါဆိုတော့ဒီထဲကကောင်ကြည့် base တာဘာဖြစ်ခဲ့ရင်အပေါင်းဖြစ်ခဲ့မယ်ဆိုရင်ပေါ့နော် base ကအနှုတ်ဆိုရင်တော့ခုနနယ်ပယ်နှစ်ခုစဉ်းစားမယ်လေအမေဒီကျတော့ O level ကပါတော့ base ကိုအပေါင်းပဲစဉ်းစားမယ်အဲ့ဒီ base ကအပေါင်းဖြစ်ခဲ့မယ်ဆိုရင်ဒီနံပါတ်ကိုကြည့်ဆရာတို့ကြိုက်တာအတွင်းပါပဲတော့ power ကအပေါင်းနှုတ်တဲ့တဲ့ပါပဲတော့ number ကအမြဲတမ်း positive ရမယ်ဆိုဒီနာကြည့်အောင်2 power 3ဆိုလဲပါပဲတော့8ပဲ2 power အနှုတ်3ကလည်း 1/8 2 power 0ဆိုရင်1အဲ့တော့2 power ဘလောက်ပဲပြောင်းဘာပဲရတယ်ဒီဘက်က positive ပဲရတယ်ဟုတ်ပါလားမသိ2 power 0ဆိုလဲ1 2 power 3ကလည်း8 2 power minus 2 power 0ပါလဲ minus 3လည်းပါမယ်လို့ 1/8 ပဲအဲ့တော့2 power တွေဘလို့ပဲအနှုတ်ထဲအပေါင်းထဲဒီဘက်က number ပါလဲဘာပဲရလဲ positive positive ပဲရတယ်ထို့ကြောင့်ဒီကောင်ကအပေါင်းဖြစ်ခဲ့မယ်ဆိုရင်တော့အဲ့ဒါအရေးကြီးရနော်ဒါ O level မလို့ဆရာပြောတာနော် A level ဆိုရင်တော့အကုန်တင်ပတ်တင်ပါ I ရော G တွေ I ရော image တွေပတ်တယ်တော့မှာအခုကဆိုလို့ O level ဖြစ်တဲ့ပါလေဒီကောင်ကအပေါင်းလို့ပဲစဉ်းစားမယ်တစ်ခန်းလုံး O level တစ်ခုလုံးမှာအပေါင်းလို့ပဲစဉ်းစားမယ်ဆိုရင်ဘာဖြစ်ရမလဲထဲကကောင်ကဘာဖြစ်ရမလဲအပေါင်းမဖြစ်လို့ရဟုတ်ပါလားအဲ့တော့ဒီကောင်ဘာဖြစ်လို့မရလဲအနှုတ်ဖြစ်လို့မရဒီမှာဒီကောင်ကြီးအနှုတ်ရှစ်ကြီးထည့်လိုက်ဘာမှမကြတော့မကြည့်ဟုတ်ပါလားဘာမှမကြတော့မထည့်လိုက်မယ်နှုတ်ထည့်လိုက်မယ်ဒီမှာကြည့်ဒါဆိုလေဘာမှမကြတော့ဒီမှာဟုတ်လားဟုတ်ပါလားမသိနော်ဘယ်လိုမှမဖြစ်နိုင်ဘူးလေ2 power minus 3ကဘယ်လိုမှ minus 1 minus ဖြစ်နိုင်ဘာဖြစ်နိုင်မလဲ1 minus ဖြစ်နိုင်တော့ဒီနာက power ကိုဘယ်လောက်ပဲတေးကြီး0နာကတ်ဒါပဲတော့မယ်ဒီဘက်ကကောင် positive ပဲရတယ်ထို့ကြောင့် तू က number ကြီးအများနဲ့ positive ပေါ့ဘယ်ခါမှလဲဆိုတော့ power positive ဖြစ်ရင်ပေါ့ဟုတ်ပါလားနော် power ကဆိုတော့ negative ဖြစ်တယ်ဆိုရင် number တွေကအနှုတ်လည်းရှိတယ်အပေါင်းလည်းရှိတယ်လိုက်ပတ်ပြီးစဉ်းစားမှာအောင်နောက်တယ်အဲဆိုတော့ဒီ O level တစ်ခုလုံးဘာပဲသုံးလဲ base ကိုအပေါင်းပဲခံမယ် power ကိုအပေါင်းပဲဖြစ်ရမယ်နော်ဒီမှာ0လည်းဖြစ်နိုင်ဘူးဒီလိုစဉ်းစားကြည့်2 power ဘာတင်0ရမယ်
2 ပေါ်မှာဘာတင်0ရ0တင်ကျင်တော့ဆရာဘာပဲရတယ်1ပဲရတယ်လေလုံးဝဖြစ်နိုင်2 power ဘယ်လောက်တင်3 power ဘယ်လောက်တင်4 power ဘယ်လောက်တင် power တင်နေဆိုတော့သူထက်ငယ်လာတယ်သူထက်ကြီးရတယ်ဖြစ်နိုင်တယ်အပိုင်းကိန်းဖြစ်နိုင်တယ်ဒါမှမဟုတ်ဆရာဗါလေအပြည့်ကိန်းတွေဖြစ်နိုင်တယ်0ဖြစ်ခွင့်တော့မရှိဘူးအနောက်ဖြစ်ခွင့်လည်းမရှိဘူးဆိုရင်တော့သူက0တက်အမြဲတမ်းကြီးတယ်ပေါ့နော်0နာတော့ချင်းကပ်သွားတယ်ထားပါတော့2 power minus 4000ထည့်လိုက်ဒါဆိုရင် तू က0နာမရောက်သေးဘူးเนาะဒါပေမဲ့ तू က0နာတော့ဖြည်းဖြည်းနဲ့ချင်းကပ်သွားတယ်ဒါတွေကချင်းကပ်တန်ဖိုးတွေနောက်မှသင်ရလိမ့်မယ်เนาะ limitation တွေဒါ calculus တွေနောက်မှသင်ရလိမ့်မယ်ဒီလိုမျိုးဖြစ်ပလိစေအောင်4000ဖြစ်ရင်တော့ဗာလဲ0မရောက်သေးဘူး तू ကဟောပါလား1 by တခုခုပေါ့ something ပေါ့2 power 4000ပေါ့အိုးဝေးရောက်0.000ရောက်သွားလိမ့်မယ်ဟောပါလားဒါပေမဲ့ तू က0တော့ဖြစ်လို့မရအဲ့တော့ log 0က undefined log negativeက undefined ပေါ့เนาะအဲ့တော့အောက်မှာကြည့်လိုက်ပါဒါကြောင့်ဒါဆိုရင်ဒီကောင်က log ထဲမှာတကယ်လို့ဆရာတို့ဒီအောက်က base က b က positive ဖြစ်ခဲ့မယ်ဆိုရင်ဒီ h တန်ဖို့ဒီ n တန်ဖို့ပါပေါ့နော်ဒါတကယ်လို့ဆရာတို့ if b is positive ဖြစ်ခဲ့မယ်ဆိုဘာလို့ရမလဲ n is only positive n ကဘာလဲ minus 0ပေါ့ဒါမှမဟုတ် b positive ဖြစ်ခဲ့မယ်ဆိုရင်ဘာလဲ n ကအမြဲ0နဲ့တူလို့မရအောင်နော်တူလို့မရအောင်ညီလို့လည်းမရအောင်ဟိုငယ်လို့လည်းမရဘူးပေါ့လားအငါအမြင်နဲ့ဘာလို့ကြည့်မယ်0ကြည့်အဲ့တော့မင်းတို့ log ဒီကောက်တာခေါက်မှာ log 0ခေါက်ကြည့်လိုက်တယ်အဲ့ log ကိုခေါ်ပြီး0ခေါက်ကြည့်လိုက်သူပါပြမယ် undefined ပြလိုက် mass error ပြလိုက်နော်အဲ့တော့ဒါမဲ့ဆိုချင်းကတ်တဲ့ပုံမှာရှိတယ်နော်အဲ့နောက်မှလာလိမ့်မယ်အစိမ့်မြင့်တစ်ချာမှလာလိမ့်မယ် calculus တို့ပါလာလိမ့်မယ် integration မှာလာလိမ့်မယ်အခုနောက်ပိုင်းကတော့အခု dd ကတော့ဘာလဲဆိုတော့ log b ထားပါတော့ for example ဆရာနော် b ဒီကောင်က0ဆိုတာပါလေ if b is positive and the final problem not the final ပြပါလဲဆိုတော့ log base b negative ဖြစ်နေနော် minus 1ဖြစ်ပါတော့အနှုတ်တက်မှုပေါ့နော် minus x ပါ minus 1ဆိုရင်ဒီကောင်ပါလေ and the final တော့ဘာလို့မြည်နေဆရာပြောလို့ရနော် x ဆိုရေးလို့ရတယ်ဒီအပေါ်ကောင်လဲဆရာ x ဆိုရေးလိုက်ခဏနော်ဒီကောင်လေးဒီလိုပြောင်းလိုက်ဆရာတကယ်လို့ဒီတရားကောင်ကမဖြစ်ရင် x က0နဲ့ညီပြီးတော့ငယ်နေအဲ့ကောင် undefined ပေါ့ is undefined နော်b က positive ပြရမယ်နော် b ကဆိုတော့အနှုတ်ဖြစ်ရင်နည်းလေးဆိုတော့ message ရှော့သွားလိုက်မယ်အနှုတ်ဖြစ် license လာနေရအဲ့ဒါဟိုလည်းပဲအဲ့လိုမှတ်လိုက်တော့အဲ့တော့နောက်ဆုံးအနှစ်ချုပ်ကပါလဲဆိုတော့ log တွေကကောင်ကအနှုတ်ရှိလို့မရဘူး0ဖြစ်လို့မရဘူးအဲ့အနှစ်ချုပ်အဲ့ဒါမှတ်မိရတယ်နော်ဒါကဆရာ reason ပြပေးတာနားလည်မယ်နော် okay အဲ့ဆိုရင်အချက်ကြည့်ကြည့်အောင်ဒီကောင်လေး file ချက်ကြည့်ကြည့်အောင်ဒီ file လေးမင်းတို့တက်တဲ့ပု္ပ္ပစာလေးရှိနော်တက်လို့ရတဲ့ပု္ပ္ပစာလေးနော်အခုဒီပု္ပ္ပစာလေးနားလည်ပြီဆိုမင်းတို့ဒီကောင်တော့တက်လို့ရတယ်နော်အဲ့ကောင်မျိုးအပါရတက်လို့ရတယ်အဲ့ကြည့်အောင်ဟိုတစ်ဘက်ကဆရာဒါပြီးသွားပြီနော်1 2ပြီးပြီနော်ဒါစခဏကြော်အောင်နော်ဒီပုံဆွဲရအောင်မှပုံဆွဲအရင်တော့လို့မရဘူးတော့ပြောင်းမြန်ကြီးတာအမှ log ကိုအရင်ရှင်းရမှာလေ log ရှင်းပြီးတော့ပုံဆွဲရသွားမှာအခုတော့ပုံလေးအရင်ဆွဲပြီး log သွားတော့ကလေးတွေကမူးဘူးဒါခဏကြော်လာမယ်ဆရာအခုတင်မှာကဒီကောင်ပေါ့ example ဒါလွယ်ပါတယ်ဒါကမင်းတို့တွက်လဲတွက်သဘောမတွက်လဲမတွက်နဲ့သဘောမှာကြည့်လေဒါပြောင်းတာလေးတအားလွယ်တယ်ဒါရမတွက်နေတော့တော်ပြီဘယ်လောက်ဆိုမကြည့်အောင်81ဆိုရင်3 power 44ပေါ့0.25 4 power minus 1နော်4ဆိုတာ4 power minus 2ဒါရှင်းတာ reason လေးပြတာဒါပေးတာတစ်ချက်တော့ကြည့်လိုက်ပေါ့နည်းနည်းကြည့်လိုက်ပေါ့ဒီကောင်တွေတော့ရမယ်နောက်တွက်ချင်တော့ဒါတွေတွက်ပေါ့ number 1တို့ဘာပြောင်းတော့ကဖုန်းပြောင်းတာပဲနော်ဟိုကရရဆိုလည်းမတွက်နေတော့1 2ကြော်လိုက်ပေါ့နော်1 2ကြော်တစ်ခါရဲကြော်ပေးလိုက်ဆိုအတင်းနေအရင်တွက်ချင်ပါဆိုလို့နော်သဘောတော့ဆရာဟိုကလွယ်လို့နော်လွယ်လို့ပြောပြတာနော်ဆရာမရဘူးသမီးကတော့ရန်တွက်ချင်နေပြီအဲ့လောက်လွယ်ရလေးကိုရန်တွက်ချင်နေပြီဒါရမှရမယ် motivation ကဒါအတွက်အရေးကြီးရဆိုတော့တွက်ပေါ့ဒါလေးကလွယ်လေးတွေဒါ loss ဆို64အောက်ကပါလဲ base ကဟိုဘက်က3ဒါလေးတွေလေဘာမှခက်တာမဟုတ်ဒီကောင်လေးတွေကနော်အဲ့ဒါကိုတင်းတွက်နေတော့အဲ့ဒါလေးတွက်ချင်တာအတွက်ဒါ recommend ပေးမယ်နံပါတ်3တွက်မယ်ဒါ4တွက်မယ်ဒါ5တွက်မယ်အဲ့ကြီးဆိုဘယ်လောက်လဲ log 10နော်တည်ပြီးသားနော်ဆရာအဲ့ကြီးဆိုတာဘာပြောတာလဲအောက်မှာ base 10ရှိတာကိုပြောတာအဲ့ကြီးဆိုတာ log အောက်မှာ base 10ရှိရပြောတာနော်ဒါလေးမြင်အောင်ကြည့်ပါအဲ့ကြီး20ဆိုဘယ်လောက်လဲပေါ့နော် using calculator ဩကောက်တာ3တွက်ရတယ်ဘယ်ကောက်တာခောက်လိုက်ပေါ့
နော် share ပဲအဲ့ဒါလေးရန်သဘောကျနော် without ဆိုမကြိုက်တော့ without ကုတ်တာဆိုကိုသုံးတာဘယ်သူပြုဆက်ရမလဲအဲ့လိုလာနော်အခြားဝိုင်းနေဆို CI ကိုကုတ်တာကုန်းတာဘယ်သူပြုဆက်ရမလဲကိုပိုင်ဝါဒသူလည်းပတ်စံပေးတာဒါပေမဲ့ तू ကခါကြရင်ဗာလဲ without using ကုတ်တာလို့ပြောအဲ့တော့ကုတ်တာမသုံးဘဲနဲ့ drop ပေါ့ဒီမှာဒါသိမကြိုက်တော့ဒါဆိုရင် without ဆိုမကြိုက်တော့ဒါဆိုကြိုက်အဲ့တော့ကုတ်တာခောက်လိုက်ပါဒါ AC ပဲနော်ဒါ LOG ရော LG ရောမရှိဘူးနော်ကုတ်တာမှာ LOG ပဲရှိတယ်အတူတူပဲနော်နောက်ဆက်တော့ LOG ရဲ့ဘေးနားပါလေအောက်က LN တို့ LOG တွေ့လားဆရာဟို software မပြတော့ဘူးLN တွေ့လား page လေ page ပဲလား အဲ့ဒါကသမီးဟွာလေ chapter 1ဆို exercise 6ဆိုတော့ရှာလိုက်ပေါ့ page number 15 15ရ 15 ဒါလေးခောက်လိုက်ပေါ့ကွဒီမှာ LOG 10ဆိုတော့ LG တို့ပြတယ် LOG ပဲနှိပ်လို့ရတယ်ဒီမှာ LOG ပဲရှိတယ်အဲ့မို့လဲ base 10နှိပ်လဲရတယ်နော် LOG ကို base 10ခံလိုက်ရတဲ့ပေါ့ပြင်ဖြည့်ကြိုက်ကြည့်ပေါ့နော် calculator 3မိကြိုက်ကြည့်ပေါ့ဒါဆရာရှင်းထားပြီးသားဟာတွေအကုန်တူတူပဲအပွားဟာတွေမှာဆရာ3 4 5လောက်တွက်ရင်တော့ပြီနော် recommend ပေးတယ်အဲ့လောက်ဆိုတော့ပြီနော်ဒါတွေကတော့တွက်တဲ့သဘောပေါ့နော်လွယ်လို့မတက်တော့ဘူးဆရာဆုံးတက်တော့အဲ့ဒီ exam လေးနည်းနည်းလေးဟိုလိုက်ကြည့်ပေါ့နော်ဒါဘယ်လိုပြောင်းလဲပါ2640နှစ်ပေါ့လွယ်လွယ်ဒါလွယ်ပါနော်ဒါစားလိုက်တော့အဖြေရဘယ်လောက်လဲ5ပေါ့အဲ့ဆိုလည်းဒီဘောတင်လိုက်ပေါ့6ပေါ့6ဒီဘာနဲ့စား8နဲ့စားပေါ့အော်မြောက်မှာဆိုတော့ပေါင်းလိုက်ပေါ့6နဲ့8နဲ့ဆိုတော့မြောက်တော့ပေါင်းလို့မြောက်လိုက်ပေါ့ဒါလေးနော်ဒီကောင်လေးအတွက်ရတယ် exam 16အတွက်ဒါလေးလွယ်လွယ်လေးဒါပြန်ခွဲတာဒီကောင်လေးရနော်ဒါဆို intern sort ဆိုဒါလေးပြန်ခွဲတာဆုံးဒီဒါလေးအတွက်အကောင့်တက်လို့ကောင်းဒီကောင်လေးတက်လို့ကောင်းတယ်ပြီးတော့ဒီကောင်တက်ကြည့်နော်1နေ2တွေတက်ကြည့်ဒါတော့ပါဒီလောက်ပဲပုံစံတော်တော်နဲတယ်ဒီကောင်ကတက်လာအမှန်လဲဆိုလေဒါနဲ့ပြီးတော့ဆရာတို့တင်တဲ့ law ဒါနဲ့ပြီးသွားတယ်အဲ့ဒါမို့ဆရာနည်းနည်းမလောက်လို့ဒီကောင်ကတိတ်မလောက်ဘူးထင်တယ်ဆရာပုံစံထည့်ပြတာတမ်းမနော်အဲ့တော့ဘာတွက်ချင်လဲဆိုဆရာနောက်ဆုံးအနည်းချုပ်ပြမယ်နော် exercise 7ပေါ့နော် exercise 7အပေါ် exam လေးတွေ7နဲ့ပတ်သက်တာအကုန်ပေါ့နော် exercise 7နဲ့ exercise 6ကအောက်နှစ်ပုတ်ပေါ့နော်3 4 5ပေါ့အဲ့နှစ်ခုတွင်တော့ပါပြီနော်ခိုင်းမယ်နော် exercise 7ကုန်တယ် exercise 6က0 3 4 5ပေါ့အဲ့လောက်တွင်တော့ပြီလောက်မှမရှိဘူးနော်ဒါနိုင်ဝက်နိုင်လောက်ပဲရှိတယ်7က1 2နဲ့ဒါလွယ်လွယ်လေးတွေမင်းတို့1 2နဲ့အဖြေတွေရှိရဆိုတော့ပေါ့ကိုတွက်ကြည့်လိုက်နားမလျာရှိရတွေ Viber မေးလဲရတယ်ဒါမှမဟုတ်နောက်တစ်ပတ်ဆိုတော့တွေ့ရင်အဖြေတိုက်ကြည့်မယ်နော်အဲ့ကြိုင်ပြန်တွက်ကြည့်ပေါ့ပြန်မေးကြည့်ပေါ့နားမလျာရှိရဘယ်လိုတွက်ထားလဲကျွန်တော်တော့ဘယ်လိုပြောင်းသွားလဲဘယ်လိုတွက်ထားလဲပုံပုံလေးဆွေးနွေးပေါ့ရမယ်နော်အဲ့တော့ဒီနေ့ပါမေးကြရှိတော့ဆရာ law 1 2 3 4 ဟွာဆရာနံပါတ်1နံပါတ် exercise 7 number 1အာရတော့ဦးကြံခဲ့ရလား exercise တာပါလေ မဟုတ်7မဟုတ်လေဆနာဟိုမှာ ဆရာဆောက်ရရလားဒီဆောက်ရရ အခုဒီစောက်တာ ဟိုအိုဂျန်ခဲ့တာမဟုတ်ဘူးလေအဲ့ဒါ log 10ကိုပြော base 10 log 10 base 10ကိုပြောလေ LG ဟောတာ LOG တွားအဲ့လိုပဲရေးတာ LOG ကို LG ပဲရေးတာဆိုတော့ LG ဆိုရင်နားလည်တာကဘာလဲဆိုတော့အောက်မှာ तू က log ပါရှိတယ်ဆိုတော့10ရှိတယ်လို့နားလည်တာဒီလိုမရေးချင်လို့ကွာ तू ကဟောတော့ဘယ်လိုလဲဒီနေ့ကိုလမ်းချီတာဒီနေ့ကိုလမ်းချီလိုက်တာအဲ့လိုလမ်းချီနားမရလေခံတခုရှိရပါဆရာ နော်တော်တကယ်မှတော့အဲ့လိုချီလိုက်တာဒီလိုချီလိုက် ကွန်ပျူတာကတော့နေဆိုရင်တော့ log 10လို့ပဲရေးပြရပါတော့ log 10လေးရအမှအဲ့ဒါ LOG ပါတယ်လေ LOG က log 10ပဲဒီမှာလေဟိုဒါ software ဆရာဒီမှာဖွင့်ကြမှာမလို့နည်းနည်းကြာဒီမှာဆရာတို့ LOG ပါတယ်လေနှစ်ခုပါတယ် log ကနှစ်ခွက်ပါတယ်လေဟုတ်တယ်မှာပါလားနှစ်ခွက်ပါပါဘူးဟောတာဒီမှာလေ ပါတယ် ဒီကောင်လေ ဟုတ် မနှစ်ခုဖြစ်လား ရတော့မပါဘူးတော့ log ဟိုအပေါ်ကဥစ္စာတစ်ခုပဲပါတယ် ဒါမှမပါဘူးလားဒီပဲဘေးနာလေးအလန်ဘေးကမပါဘူးလား မပါဘူး သိကြလား ဒါပြမှာလားခဏလေး ဘယ်လိုပြ တော့ပြမလဲဆိုတော့ဒါ ဟိုရလိုက်ပေါ့တပည့်ရိုက်ပို့ကြည့်လိုက်ဖိုင်ပါနေတဲ့တော့ဘာရပို့မှာ Telegram နဲ့ပို့မှာဘယ်လိုပို့မှာ ဖိုင်ပါပို့လိုက်ပါဖိုင်ပါပို့လိုက် Okay ဘာပို့လာမလဲဆိုတာဒီဗါလဲ FX 91EX ဘာလဲမသိပါဘူး ဒါပြီးသူကမရှိတော့ဘူးတနည်းမရှိတော့ဘူးနော်ခဏရနော် မရှိဘူး မရှိတော့ဆရာ နားလေဒီမှာဒါလေးပို့ရောက်ပြီလားမသိ ရောက်ပြီအဲ့ဒါလား ဟုတ်ကဲ့ ဟောတာမရှိဘူးပဲဟုတ်တာပဲနေရော S ဆိုတော့ log တမ်းပဲလုပ်ရမှာပေါ့ လောက်တန်းလုပ်လိုက်ပါအဲ့တော့သူက LOG မရှိဘူးဆိုတော့ မရှိဘူးဒါမှမရှိဘူးဟုတ်ကဲ့ရပြီအဲ့တော့ lot တန်းပေါ့ဟို LOG ရှိတဲ့သူကဒါထည့်လို့ရတယ်ဒါ LOG 2ဒါဆိုရင် lot 2ပဲပေါ့လားနော်တူတူပဲဒီမှာ LOG 10ဟိုဘက်က2ဆိုလဲတူတူပဲဒါပဲရဖြစ်ရ โอเคဟဲ့တမရပါပြီတမတစ်စက်ပုံနေတာတော့ shift နေပြီ
shift နေပြီပါတယ်အပိုင်းကဥစ္စာနှိမ့်ခိုင်းနေတာ तू ကအပိုင်းမဟုတ်ပါဘူးဆက်ဒီတားရဲ့ကလေးကတွေ့ရမှာလား Evan ဟုတ် မတွေ့တော့ဖြတ်လိုက်တယ် Evan မဖြတ်ပါဘူး နောက်ပူလာတယ်ဘယ်တော့မတွေ့တော့ ရောက်ထားတော့ဒါလောက်ချာနေတော့ပြောကိုပဲ ရ သူက ရရင်ပြီးရအောင်ဆိုရအောင် သူကနှလုံးထည့်ပေးရတယ် shift တွေ့ဒီမှာ တစ်ဆင့်တော့ပုံနေမှာမရပါ ဟော ဘူး LOG ကဟုတ်တယ်ရှင်းနေထည့်ပေးရမှာဟုတ်တယ်နော် ပိုင်းက အဲ့ဒါ ပိုင်းကအောက်က ပိုင်းကအောက်ကပေါင်းလေး ဟုတ်တယ် LOG သိပြီ ရပဲ အဲ့ဒါထည့်ပါနဲ့ခါလဲဟိုဟာထည့်လိုက်ပါ log ထည့်လိုက်ပြီးတော့ ဟုတ်ကဲ့ နော်အဲ့တော့မတူဘူးဖာရှင်းအဲ့တော့ဆရာဗာမေးကြရှိပြီးတော့ ရှိရပါ အဲ့ exercise 1နော်7နဲ့6နော်အဲ့နှစ်ခုလေးချက်လုပ်ပြီနော်နည်းနည်းလေးရရင်ကြော်လိုက်လွယ်ရကြော်လိုက်ပေါ့နော်မင်းတို့တန်းကြည့်ပြီးတော့ subscribe ကောလုပ်ကြည့်ဒီလောက်ဆရာတင်လောက်ရရင်လည်းကျင်းနေပြီအခုဆရာတင်တဲ့ server လေးရရင်ပဲရတယ်တူပဲအဲ့တူပဲအဲ့မဲ့ဒါ practice သဘောပဲပေါ့နော်ပေါ့ကိုလေ့ကျင့်ပေါ့နော်ပုံနဲ့မတူလေ့ကျင့်တော့လေ့ကျင့်ပေါ့ okay ဒီနေ့တော့ဒီလောက်ပဲနော်အဲ့ဆိုအားလုံးမင်္ဂလာပါ မလားပါဆရာ လာပါဆရာ bye bye နောက်မှ ပါဆရာ ဟုတ်ကျေးဇူးပါဆရာ ဒီလိုဒီမှာဆရာ bye bye